အားလုံးပဲညီပါပါရှင်ကျော်ထွက်လက်စတိုရီ YouTube Channel မှာလည်းတက်များအားလုံးကိုပြန်ပြီးတော့ကြည့်ကြပါလိမ့်ရှင်ကျေးဇူးတော်ကောင်းတဲ့ဇလန်းတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီနေ့မှဆိုရင်လေစာရေးဆရာမတ်အိုစာရဲ့အစိမ့်မဆိုတဲ့ဇလန်းကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့တန်စင်တို့ရဲ့ channel ရဲ့တင်ဆက်မှုတွေမစတင်ခင်တန်စင်တို့ channel ကိုအရင်ဦးဆုံး like နဲ့ subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ဇလန်းအသစ်တွေတော်တိုင်းသိရှိစေနိုင်ဖို့ဘေးနားမှာရှိတဲ့ notification လောင်းကိုတစ်ချက်နှိပ်ထားပေးပါရှင်။တောင်ကြီးမြို့မီးပုံမြန်မွေမီးအောင်ဆောင်တွေတိုးကျိတ်ပြည့်နှက်နေတဲ့လူတွေနဲ့မီးဘုံပြန်ဝင်းကြီးတစ်ခုလုံးစီကားနေတယ်။ကိုင်းကြီးရဲ့အလဲမီးဘုံလွှတ်ရနေရမှာတော့အိုးစီပုံပေါင်းတန်တွေနဲ့အတူအလဲကြရအဖွဲကမီးကြီးလွတ်ဖို့ပြင်ဆင်နေကြတယ်။ကိုင်းအလဲနဲ့ဝေးတယ်။ကုန်းမြင့်တစ်ခုပေါ်မှာတော့ကားတွေစီတန်းရပ်ထားတယ်။အဲ့ဒီကားတွေဘေးမှာလည်းအခင်းကိုစီနဲ့ထိုင်ကြည့်နေသူတွေကအပြည့်အသိခြေချစရာနေရာတော့မရှိဘူး။ဈေးဆိုင်တန်းတွေရလည်းနေရာအနှံ့အပြားအစီအီကားတစ်စီးရဲ့အပေါ်မှာတော့မိသားစုတစုဟာပျော်ရွှင်စွာနဲ့တောက်စားနေကြတယ်ညီနဲ့လာတာနဲ့အမျှတအားအေးလာပြီဟေ့ဘီယာလေးဝိုင်လေးတောက်ကြရင်ကောင်းမယ်ယောက်ျားတယောက်ရဲ့အပြောကြောင့်အသက်40ကျော်အမျိုးသမီးတွေကငါတို့ကတော့ဝိုင်မဲတောက်မယ်တူဟူးခောက်ကြော်နဲ့ပဲအမိလောက်မယ်ဟေ့အဲ့ဒီလိုပြန်ပြောပြီးဝိုင်ဖွဲတောက်ကြတယ်ကားရဲ့ရှေကန်းနဲ့ထိုင်းနေတယ်မနှင်းစီတယောက်အတော်ရီရဲ့ဆွဲခေါ်မှုကြောင့်အနောက်ခံကူးလာရတယ်အတော်ရီပေးတဲ့ဝိုင်ခွက်ကိုမော့တောက်ရင်းနေရာသီဥတုရဲ့အအေးတံကိုခံနိုင်ရရှိအောင်ကြိုးစားနေရတယ်ဟိုမှာမီးပုံတက်တော့မယ်ကြည့်ရတာမိကြည့်ထင်းနေဟဲ့ညဦးပိုင်းကလွတ်တဲ့စိတ်နှပန်းကတိတ်လှတယ်ဒီတလုံးကနောက်ဆုံးထင်းနေဘဏနာကြီးရှိပြီလေဟဲ့မနက်3နာရီကြောနေပြီဒါပြီးရင်ပြန်ကြမယ်အတော်ရီနဲ့ဦးလေးဖြစ်သူတို့ရဲ့အတန်တွေကမန်းနှင်းစီရဲ့နားတယ်မကြားတစ်ချက်ကြားတစ်ချက်သူမဝိုင်တောက်လိုက်တာ၅ခွက်ရှိပြီတောက်လေတောက်ထားမရှိတာကြောင့်ခေါင်းနဲ့အတော်ကြီးရီဝေနေတယ်လို့ခံစားရတယ်ဟဲ့နှင်းစီငိန်လာကြည့်လားစကားလေးပါလေပြောပါဦးအေးတို့ဘီဖြစ်စကားပြောရတာအာညောင်းနေပြီညီပဲတေးပြီးလုံနေတာအတော်အကြီးဆုံးရဲ့အပြောကြောင့်သူမမျက်လုံးကိုအာယူဖွင့်ရင်းနဲ့ကြီးတိုက်တဲ့ဝိုင်တွေတောက်ပြီးအတော်မူးနေပြီမပြွန်သေးဘူးလားကြီးရဲ့နှင်းစီအပေါ်သွားချင်လို့လို့ပြောလိုက်တဲ့အခါအတော်ငယ်ကဒီတလုံးပြီးရင်တော့ပြန်ကြမယ်လीပွဲကင်းနဲ့လဲနေတဲ့နေညီမနှစ်ယောက်ကိုလည်းဖုန်းဆက်ခေါ်ထားတယ်လာငါလည်းအပေါ်သွားချင်နေတာအတူသွားကြမယ်အတော်ငယ်နဲ့မနှင်းစီဟာအပေါ်သွားဖို့အတွက်တသားအင်သာလေးတွေရှိတဲ့ဘက်ထွက်ခဲ့ကြတယ်။ဘဲနဲ့တော့ပွဲကင်းနဲ့အင်သာဆောက်ထားပြီးအားလုံးတော့ရိခတ်ထားပါလား။ဒီမှာထွက်ကြတော့မယ်။ငါစီးသိမ့်ထိနေတာမဟုတ်ဘူး။လာလာခြုံတိုးမှရတော့မယ်။အတော်ကြီးကတပြေတောက်တော့ရေရွတ်ရင်ကားရီရဲ့နောက်ခြုံမုတ်တွေစီခေါ်သွားပြန်တယ်။အတော်ညွန်ပြတဲ့နေရာကိုကြည့်ပြီးမနှင်းစီကဟာအတီငင်ကလည်းဒီကားနောက်ကြီးမှာအပေါ်သွားရမှာလား။ကားရှိမှလူတွေဖြတ်သွားနေတဲ့ဟာကိုနင်းစီဟိုဘက်ပဲသွားလိုက်မယ်လို့ပြောပြီးတော့ခြုံတွေများတဲ့ရထားလမ်းဘက်သွားလိုက်တယ်။ဒီနေရာကအတော့နေရာထက်ဆိုင်ရင်မှောင်ဤကြတယ်။တန်လန်းပေးမှာဟိုင်းလက်ကအမြင့်ကြီးတစီရှိနေပေမယ်။ကားရှိကဖြတ်သွားတဲ့လူကမရှိဘူး။ဝိုင်းအရှင်ကြောင့်သူမကောင်းတဲ့တိတ်မူးနေတယ်လို့စီးလဲသွားခြင်းနေပြီ။ဒါကြောင့်ကားရဲ့နောက်တန်လန်းပေးမှာပဲကိုကိစ္စကိုရှင်းလိုက်ရတယ်။အပေါ်သွားပြီးပြန်အထမှာတော့သူမကောင်းတဲ့တအားမူးသွားပြီးတော့ကိုမထိန်နိုင်မယ်။နောက်ပြန်လန့်ကျသွားတော့တယ်။ကောင်းတဲ့စိတ်ကလေးနာကျင်မှုနဲ့အတူရုတ်တရက်သူမပြန်မထနိုင်မှုဒီအချိန်မှာပဲအတော်ဖြစ်သူအနာရောက်လာတယ်။နှင်းစီဟဲ့နှင်းစီဟင်နင်ဘာဖြစ်တာလဲထထလဲနေတယ်သူမကောင်းကကားကြီးရဲ့အောက်ထိပ်ရောက်နေတာမို့အတော်ကအသေးအံဆွဲထုတ်ရတယ်။အာအပေါ်သွားပြီးပြန်အထခြေချော်ပြီးနောက်ပြန်လဲကျသွားတာ။ကောင်းနေရနေနေနာတယ်။ဟင်နာတယ်ဟုတ်လားလာလာငါဆွဲထုတ်ပေးမယ်ဒေါ်မြခတ်ကသူမကိုကားဟောက်ကဆွဲထုတ်ပြီးသူမပေးလိုက်တယ်။ဒေါ်မြခတ်ဟာမနှင်းစီရဲ့ခေါင်းနောက်ဆေးဘက်ကိုကင်ကြည့်လိုက်တယ်။ဒေါ်မြခတ်တယောက်လမ်းမှာဆေးပြစ်ပြစ်ကြီးဖြစ်သွားတာကြောင့်မျက်လုံးပြူးသွားပြီးလာလာနှင်းစီဒီနေရာကတအားမှောင်နေတယ်။တန်လန်းပေးလဲဖြစ်နေတယ်။ကားစီသွားရအောင်။ဒေါ်မြခတ်သူမဖြစ်သူကိုတွေ့ပြီးတော့ကားစီသွတ်သွတ်လျှောက်ခဲ့တယ်။သူမစိတ်မှာတော့စိုးရင်စိတ်ကလှိုက်တက်နေပြီးကာနာရောက်တာနဲ့အမကြီးရဲ့လာကြပါဦးနေတူမကောင်းမှသွေးတွေဒေါ်မြခတ်ရဲ့အော်တန်ကြောင့်ကားပေါ်ရှိလူအလုံးအထိတ်တလန့်ဖြစ်ကုန်တယ်ဟာဘာဖြစ်တာလဲနင်းစီကဘာလို့သွေးထွက်တာလဲအတော်အကြီးဆုံးရဲ့အထိတ်တလန့်အတန်ကြောင့်အပေါ်သွားရင်လဲကြတာငါထင်တာတော့ကားကြီးရဲ့အိတ်စောနဲ့အရှိန်နဲ့စောင့်မိပြီးခေါင်းကွဲပြီးထင်တာပဲအခုသွေးတွေပို့ထွက်လာပြီဟင်းဒါဆိုဘယ်ဖြစ်မလဲစီးုံအမြန်သွားမှဖြစ်မယ်လူတွေအလုံးဆုံးပြီလားအမြန်တက်ကြဦးလေးရဲ့အတန်ကြောင့်အားလုံးကားပေါ်တက်လိုက်ကြတယ်။
မင်းစီတယောက်ခေါင်းကသွေးထွက်တဲ့အချိန်နဲ့မူးနေပြီ။အာជីជីအယမ်းမူးတယ်။မျက်လုံးထဲဘာမှမမြင်ရတော့ဘူး။အတော်အကြီးဆုံးဒေါ်မြောက်ပွင့်ကတ िश ူးလေးကိုဆွဲယူပြီးမင်းစီရဲ့ဒဏ်ရာကိုဖိထားပေးတယ်။သူ့ပေါင်ပေါ်မှာမှီခိုင်းထားတဲ့အတွက်ထမိန်တစ်ထည်လုံးသွေးတွေစုရွှဲနေပြီးဒေါ်မြောက်ပွင့်နဲ့စိတ်ပူဇောကတ်သွားပြီးကောင်းကိုအမြန်မောင်းကြပါဟဲ့။ဒီမှာသွေးတွေကတအားထွက်နေပြီး။နင်းစီစိတ်ကိုတင်းထား။ဘာမှမဖြစ်ဘူးသိလား။စင်ုံရောက်တော့မယ်နော်လို့စိုးရင်တကြီးပြောလိုက်တယ်။ဥတ္တမောင်လည်းကောင်းကိုမိုင်းကုန်တည်ပြီးမောင်းတဲ့အတွက်မကြမီအချိန်မှပဲဆက်ဆံထော်စေယုံညိုရောက်ရှိခဲ့တယ်။အေးပေါ်ရှိကားရက်ပြီးတောင်ဝင်ကျဆရာတွေကိုပြေးခေါ်လိုက်တယ်။မကြခင်မယ်တွန်းလေးနဲ့အတူသူနာပြုတ်ဆရာမပါလာတယ်။လဲပေါ်ကိုဖြည်းဖြည်းတည်းသွေးထွက်လွန်နေတယ်။ပလက်မထားနဲ့ခေါင်းကိုစောင်းထားလိုက်။တွန်းလေးပေါ်တင်းနေစင်မှာပဲမင်းင်းစီတယောက်တတိလစ်ချင်တယ်လို့ဖြစ်သွားတယ်။ဒါကိုရိတ်စားမိတဲ့အတော်ငယ်ကသူမရဲ့ကိုယ်ကိုဆွဲကင်လို့ရင်နင်းစီသတိထားစမ်းစေးုံရောက်နေပြီနင်းဘာမှမဖြစ်ဘူးလို့အတန်ကုန်အော်ပြောလိုက်ခါမှအင်းခနဲ့ညင်းညူပြီးပြန်လှုပ်ရှားလာတယ်တိုးလေးတန်ကစေးုံကြီးတဲ့တကြိမ်ကြိမ်မြည်သွားတယ်အာမူးတယ်မူးတယ်မရတော့ဘာမှမမြင်ရဘူးကြီးကြီးမနင်းစီတယောက်အတော်အကြီးတော်မြောက်ပွင့်ကိုတရင်ညင်းညူနေရှာတယ်ပြန်ပါလူနာဆောင်ဘက်ရောက်တော့တောင်ဝကျဆရာဝင်ကမနင်းစီရဲ့ဥကောင်းတန်ရာကိုကြည့်တယ်မူကင်းလူနာဖြစ်တဲ့အတွက်အိမ်သားတွေကိုမေးမြန်းပြီးမှတ်တမ်းရေးတယ်။ဒဏ်ရာကတော့တလက်မလောက်ပဲရှိပါတယ်။ဒါပေမဲ့သွေးထွက်လွန်နေတယ်။အမြန်ဆုံးချုံမဖြစ်မယ်။မိခင်ကာကွယ်ဆေးလဲထိုးရမယ်။ဆရာဝန်ကအဲ့ဒီလိုပြောပြီးမန်းနင်းစီရဲ့ဥကောင်းဒဏ်ရာကိုချုပ်ဖို့စတင်လိုက်တယ်။လူနာကလေးမောင်မောင်ရှိနေတဲ့မန်းနင်းစီကိုမှောက်စီပြီးတော့စတင်ချုပ်တယ်။အစိမ့်ချုပ်ချုပ်ရတဲ့အတွက်နာကျင်လွန်တဲ့အတွက်သူမတွန့်တော့လူအောင်အော်ဟစ်ရုံးကန်နေရရှာတယ်။အိမ်သားတွေကသူမရဲ့တကောလုံးကိုချုပ်ကင်ထိန်းထားပေးရတယ်။ဒဏ်ရာကိုသုံးရချုပ်ပြီးတော့ဆရာဝန်ကပတ်တီးစီးပေးတယ်။သူမတကောလုံးသွေးတွေရွှဲနေနေတဲ့အတွက်အတော်အကြီးဆုံးကအသင်ပါလာတဲ့အနှွေးတွေနဲ့လဲလှယ်ပေးရတယ်။မင်းင်းစီတယောက်သွေးထွက်လွန်ထားတဲ့အချိန်နဲ့ရောခေါင်းကိုအစိမ့်ချုပ်ခံထားရတဲ့အတွက်ပါမလုံနိုင်ရှာတော့ဘူး။လူနာတော့စိုးရင်စရာမရှိတော့ဘူး။ဒါပေမဲ့ဥကောင်းကိုဓာတ်မှန်ရိုက်ဖို့တော့လိုမယ်။အခန်းတစ်ခန်းယူပြီးတော့နားနေလို့ရပါပြီ။၆နာရီထိုးရင်တော့ဓာတ်မှန်ကန်းကိုသွားလိုက်ပါ။ဆရာဝန်ကအဲ့ဒီလိုပြောရင်စိတ်မှတ်တမ်းကိုရေးတယ်။ဒေါ်မြောက်ပွင့်တို့လည်းအခန်းတစ်ခန်းအားချင်းယူပြီးလူနာကိုရွှေ့ဖို့ပြင်ကြတယ်။အခန်းနံပါတ်18တန်ရှင်းနေတဲ့အခန်းထဲမှာလူနာကလေးနှလုံးနဲ့ခုံနှန်းရှည်နှလုံးရှိနေတယ်။စင်းအောင်ဝန်ထမ်းနဲ့အိမ်သားတွေဝိုင်းကူပြီးတော့မန်းနင်းစီကိုလူနာကလေးမတင်လိုက်ကြတယ်။သူမရဲ့ကလေးကပရင်းပေါက်ဘေးမှာတောင်ဆုံးကလေးလို့ပြောရင်လည်းရတယ်လို့ကလေးချေရင်ရဲ့ဘေးမှာဝရဏာကိုထွက်တဲ့ဒကမာကြီးလည်းရှိနေတယ်။အချိန်ကတော့မနက်9နာရီကျော်ပြီဖြစ်တဲ့အတွက်အိမ်သားတွေပြန်သွားကြပြီဒေါ်မြောက်ပွင့်နဲ့ဖိုးလေးကီးသာလူနာဆောင်ကြံရစ်ခဲ့တယ်ဒေါ်မြောက်ပွင့်တယောက်ဒဏ်ရာအရှိန်နဲ့မှိန်နေတယ်တူမော့ဖြစ်သူကိုစိုးရင်စိမ့်နဲ့ဖျားစာတရွတ်တော့ရွတ်ရင်ထိုင်ဆောင်နေရှာတယ်မနက်6နာရီတာဝန်ကျဝန်ထမ်းကဝီချင်းနဲ့မင်းင်းစီကိုလာခေါ်တယ်စီးယုံကြီးရဲ့ဓာတ်လီကနဲ့အောက်ကိုဆင်းပြီးဓာတ်မှန်ခန်းစီခေါ်ဆောင်သွားတယ်အဲ့ဒီအချိန်မင်းင်းစီတယောက်ခေါင်းထဲကတအားမူးနောက်ပြီးလက်တွေဇက်ဇက်တုံးနေပြီးជីအန်အန်ကျင်နေသူမအားယူပြီးပြောလိုက်မိတယ်ဟင်အန်ကျင်နေဟုတ်လားဆရာကြီးလောက်ပါဦးကျမတူမလေးအန်ညင်လို့တဲ့ဒေါ်မြောက်ပွင့်ကဝန်ထမ်းကိုလှမ်းပြောလိုက်တယ်ဝန်ထမ်းကဓာတ်မှန်ကဲ့ရင်မနီးမဝဲမှာရှိတဲ့စင်ဝင်အောက်စီဝီချဲကိုတွန်းသွားပေးတယ်စင်ဝင်ရဲ့အဆက်ကိုရောက်တော့မင်းင်းစီကမျက်လုံးတော်မဖွင့်နိုင်ပဲဝေါ်ကနေအန်ချလိုက်တယ်သူမအန်လို့ဝါမှာဝင်နှန်းကဓာတ်မှန်ခန်းစီပြန်ခေါ်သွားတယ်။ဓာတ်မှန်ခန်းမှာလူရှင်းနေတဲ့အတွက်သူမကိုချက်ချင်းဓာတ်မှန်ရိုက်ပေးနိုင်တယ်။ဓာတ်မှန်ရိုက်ပြီးအခန်းစီပြန်တဲ့အခါကြီးဘိုက်နာတယ်။အိမ်သာပို့ပေးပါ။မင်းင်းစီရဲ့အပြောကြောင့်ဒေါ်မြောက်ပွင့်ကဝှီချဲတွန်းပေးတယ်။ဝင်နှန်းကိုလည်းလှမ်းကြည့်လိုက်တယ်။ဝင်နှန်းကဒေါ်မြောက်ပွင့်ကိုနားလည်ဟန်နေရပါတယ်တော့လူနာလမ်းမှာမလျှောက်နိုင်ပဲကျွန်တော်အိမ်သာရှိထိပို့ပေးပါမယ်။အောင်းမနာပါနဲ့ဝင်နှန်းကအဲ့ဒီလိုပြောပြီးအိမ်သာအဝထီပို့ပေးတယ်။ဒေါ်မြောက်ပွင့်ကတူမဖြစ်သူကိုအထဲထီတွဲခေါ်သွားပေးလိုက်တယ်။တတိထားပြီးတော့ထိုင်တော့တူမလေးပြီးရင်လှမ်းခေါ်လိုက်။မင်းင်းစီတယောက်အိမ်သာတက်နေစင်းပါပဲ။ခေါင်းထဲကပို့ပြီးမူးဝေလာတယ်။ကိစ္စပြီးလို့ပြန်ထားလိုက်ချိန်မှာတော့မျက်လုံးနဲ့မှောင်မိတ်သွားပြီးဝုံးဟဲ့နင်းစီနင်းစီဟမ်လေးကြနေပြီ။နင်းစီတတိထားစမ်းနင်းစီဒေါ်မြောက်ပွင့်ကအိမ်သာရဲ့အယုတ်ကျိုးပြတ်တယ်လို့လဲကြနေတယ်။မင်းင်းစီကိုပွေထူရင်အတန်ကိုအော်ခေါ်လိုက်တယ်။ဟင်းခနဲ့အတန်နဲ့အတူ
သူမအတိပြန်ဝင်လာတယ်။ကံကောင်းလို့နှင်းစီရဲ့အိမ်သားလေးချော်ထက်လဲရဲ့ခေါင်းကထပ်ပြီးထီအောင်မလာလာဖြည်းဖြည်းစင်အခန်းထဲပြန်ရောက်တော့အိမ်ကလူတွေရောက်နေကြတယ်။တော်များပွင့်ကမှန်နှင်းစီတတိမိမလို့ဖြစ်တော့အိမ်သားတွေကိုလည်းပြောပြလိုက်တယ်။ဒီရချိန်မှာပဲဆရာဝန်တွေ round လှည့်လာတယ်။မှန်နှင်းစီကိုလိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်ပြီးတော့သူနာပြုဆရာမကတောက်ဆေးတွေလည်းစီစဉ်ပေးတယ်။ဆရာဝန်တွေပြန်သွားတဲ့အခါဦးလေးဖြစ်သူကပဲနို့လိုအချိုရည်များများတိုက်ပေးရမယ်လို့မှာသွားတယ်နော်။ငါဝဲလာတာအသင်းဖြစ်သွားတာပေါ့။ရော့တောက်လိုက်နှင်းစီလို့ပြောရင်းနဲ့ပဲနို့ဘူးလေးကိုပိုက်တက်ပေးတယ်။မနှင်းစီဟာလူနာကရင်ထက်လဲနေရကပဲပဲနို့ဘူးကိုလှမ်းယူလိုက်တယ်။ပဲနို့ဘူးတေးတေးတဘူးကုံတဲ့အခါသူ့လေကြောင်းနဲ့လိုက်တက်လာပြီးဝော့ကနေအန်ချလိုက်တယ်။ဒါအောင်မြင်တဲ့ဦးလေးဖြစ်သူဟာမျက်နှာပြက်သွားပြီးအမဖြစ်သူဒေါ်မြောက်ပွင့်ကိုမျက်ရည်ပြလိုက်တယ်။လူနာကန်ရဲ့အပြင်ရောက်တဲ့အခါနှင်းစီကိုကြည့်ရတာငါစိတ်ပူတယ်။အမကြီးဖြည်းဖြည်းချင်းတော့ကလည်းသွေးထွက်လွန်နေအခုလဲဝန်သမ ्या အစာတွေပြန်အံထွက်တယ်။ဦးကောင်ထိထားတဲ့လူနာမှာဒီလိုလက္ခဏာတွေ့ရတာမကောင်းဘူးဟ။ဘာပဲဖြစ်ဖြစ်နင်အထုကယူဆိုင်ပြီးကြည့်ပေးပါဟ။ငါတို့ကလည်းအလောက်ကခွင့်မရဘူးလေ။ငါကနင့်ထက်ပိုတောင်းပူသေးတယ်။တမန်ကန်သွားတော့ကလည်းအံပြီးပြီးအိမ်သားမလည်းတတိလေ့ကျင့်တယ်လို့ဖြစ်ခဲ့တာ။အခုလဲပဲနို့တွေအံထွက်ပြန်ပြီ။အံတမန်အဖြေပဲအားကိုးစရာရှိတော့တယ်။ဖျားတကြမလို့ငါတူမလေးဘာမှမဖြစ်ပါစေနဲ့အချိန်ကနေခင်တနားကြီးလောက်ရှိပြီအခန်းအပြင်ကအတံပလန်တွေကြောင့်ခုံနှန်းရှိပေါ်မိကနေအိပ်ပျော်သွားတယ်။ဒေါ်မြပွင့်လန့်နိုးသွားတယ်။မနှင်းစီကိုကြည့်လိုက်တော့ဆင်းရဲရှိနေအိပ်ပျော်နေရှာတယ်။ဒေါ်မြပွင့်ကအခန်းအပြင်မှထွက်ပြီးအခြေအနေကိုကြည့်လိုက်တယ်။သူတို့ရဲ့တခန်းကျော်ကအခန်းနဲ့သူနာပြုတွေအဝင်အထွက်လုပ်နေတယ်။အခန်းပြင်မှာလဲလူတစုသူမအဲ့ဒီနေရာကိုရှောက်သွားလိုက်မိတယ်။အခန်းထဲလှမ်းကြည့်လိုက်တော့လူနာအမျိုးသမီးကြီးတဦးကိုသူနာပြုတ်တွေကအောက်ဆီဂျင်ပိုက်တက်ဖို့ပြင်ဆင်နေကြတယ်။ဒီလူနာကဘာဖြစ်တာလဲကွ။ဒေါ်မြောက်ပွင့်ကဘေးမှာရပ်နေတယ်။လူငယ်တဦးကိုမေးလိုက်တယ်။ဆိုင်ကယ်မှောက်တာဗျ။တတိယတော့ရတဲ့ချက်မရတဲ့ချက်ပဲ။ကျွန်တော်တို့ကတွေ့လို့ကိုကြီးပေးတဲ့လူတွေပါ။အဲ့အန်တီကြီးအိမ်ကိုတော့လှမ်းအကြောင်ကြားထားတယ်ဗျ။အာဒီလောက်အရှိန်ပြင်းပြင်းနဲ့ဆိုင်ကယ်မှောက်တာတောင်ဘာတန်ရမှမရှိဘူးစိတ်တော်ပူစရာပါပဲဗျာအဲ့ဒီလူနဲ့စကားပြောပြီးတော့သူမအခန်းစီပြန်လာခဲ့တယ်အခန်းထဲရောက်တော့မနှင်းစီတယောက်အိပ်ပျော်နေစင်အမ်တော်ပါသေးရဲ့ဘေးအခန်းကအမျိုးသမီးနဲ့ရှင်ငါတူမလေးကထိခိုက်ဒဏ်ရာရတာချင်းတူပေမယ့်တတိရနေသေးလို့တော်သေးတယ်သူမစိုးရိမ်စိမ့်နေတက်ပြင်းချလိုက်မိတယ်ဒီအချိန်မှာပဲမနှင်းစီတယောက်လှုပ်ရှားသွားရင်ညီးတန်ထွက်လာတယ်တတရဲ့လားနှင်းစီဖြီးဖြီးထပဲနိုလီထထောက်လိုက်အောင်နော်ဆရာဝန်မှားထားတယ်လေဒေါ်မြောက်ပွင့်ကသူမကိုဖေးကူထိုင်စေရင်ပြောလိုက်တယ်မတော့ချင်မှုကြီးတောက်ပြီးရင်လည်းပြန်အန်ထွက်တယ်အရာတဲ့ပြီးခံရဆိုးတာပဲနှင်းစီထမင်းမစားချင်တယ်ဒီအချိန်မှာပဲဥလေးဖြစ်သူရောက်လာတယ်အတော်ပဲဥလေးကြီးရဲ့နှင်းစီကထမင်းစားချင်တယ်ပြောနေတယ်သွားဝယ်ပေးပါအောင်နော်ဒေါ်မြောက်ပွင့်ကဥလေးဖြစ်သူကိုပြောဆိုရင်ပတ်စံလှမ်းပေးလိုက်တယ်လူနာဘလိုနေလဲရှင်တတရဲ့လားဒီမှာဓမ္မန်ရပြီလေသူနာပြုတ်ဆရာမကဓမ္မန်ပြားကြိုက်ပြီးဝင်လာတယ်ဓမ္မန်ကအခြေအနေကောင်းပါတယ်ဦးကောင်အတွင်းဒဏ်ရာမရှိဘူးရှင်နက်ပြန်လို့ဆိုစေယုံကလည်းဆင်းလို့ရမယ်ထင်တယ်သူနာပြုတ်ကဓမ္မန်ပြားကိုဂရင်ချေးရင်းမှာချိန်ထားဖိုင်တွဲတဲ့ထည့်ရင်နဲ့ပြောလိုက်တယ်ဓမ္မန်အဖြေကောင်းလို့တော်သေးတာပေါ့ဆရာမရဲ့ကျမတို့တအားစိတ်ပူနေတာရှင်ဒါပေမဲ့လူနာစားသမျှပြန်အန်ထွက်နေတယ်ဒေါ်မြောက်ပွင့်ရဲ့အပြောကြောင့်သူနာပြူကမနှင်းစီကိုသွေးပုံချိန်တယ်။စိတ်မပူပါနဲ့အန်တီ။ဒဏ်ရာအရှိန်နဲ့မို့ဖြစ်တာပါ။စီးရီတော့မှမတိုက်ပေးပါနော်။သူနာပြူဆရာမထွက်သွားပြီးတအောင်လောက်ကြတော့ထမင်းသွားဝယ်တဲ့ဖိုးလေးပြန်ရောက်လာတယ်။မြားပွင့်ရေငါတော့လူနာသွေးအားကောင်းအောင်အမဲနှမ်းနဲ့ဝယ်လာတယ်ဟ။ဖိုးလေးကြီးကထမင်းတို့ကိုဇပွဲပေါ်တင်ရင်းနဲ့ပြောလိုက်တယ်။အိုးဥလျာလေနှင်းစီကခြေလေးချောင်းမှမစားတဲ့ဟာကိုဘာလို့အမဲနှမ်းကြီးဝယ်လာရတာလဲ။ဒေါ်မြောက်ပွင့်ကဥလေးဖြစ်သူကိုလှမ်းပြောလိုက်တဲ့အခါမနှင်းစီတယောက်ခေါင်းထောင်သွားပြီးတော့အမဲနှက်ဟုတ်လားနှင်းစီအဲ့ဒါနဲ့ပဲစားလိုက်မယ်ကျွေးပါတော့လို့ပြောလိုက်တယ်။ဒေါ်မြောက်ပွင့်ကတူမဖြစ်သူကိုအံအားသင့်ဟန်နေစူးစိုက်ကြည့်ရင်"အော်အေးအေးဒါဆိုလဲထမင်းပြင်ပေးမယ်နော်"လို့ပြောလိုက်တော့တယ်။အချိန်ကညီတကောင်ကြော်ပြီးစေးရုံဝင်းတစ်ခုလုံးတိတ်ဆိတ်မှုကကြီးစိုးနေတယ်။မနှင်းစီဟာဥကောင်းတန်ရာကနာကျင်မှုကြောင့်အိမ်မရနိုင်အောင်ရှိနေတယ်။အတော်ဖြစ်သူကိုကြည့်လိုက်တော့ခုံနှန်းရှင်မအိပ်ပျော်နေပါ යි ။သူမဟာပရင်းပေါက်ပတ်လှဲ့နေရက
ကောင်းလာတဲ့အတွက်အတော်ဖြစ်သူအိယာဝင်ပေါက်ပတ်စောင်းလှဲ့လိုက်တယ်။အိမ်မရတဲ့အတွက်ဟိုဒီဒီကြည်နေချိန်မှာပဲမျက်နှာချက်အမိုးမှရှိတယ်။လျှော့စင်မိချောင်းဟာတစ်ဖြက်ဖြက်နဲ့ခတ်သွားတယ်။ဒီရချိန်မှာပဲအခန်းရဲ့တကားဟာဖြည်းဖြည်းချင်းဟလာတယ်။သူမအာယုံစိုက်ကြည့်နေမိချိန်မှာတော့အနီးအောင်ပါတိတ်ထမင်းဝတ်ထားတဲ့အမျိုးသမီးကြီးတဦးအခန်းထဲကိုဝင်လာတယ်။အဲ့ဒီအမျိုးသမီးရဲ့မျက်နှာဟာသွေးရောင်ကင်းမဲ့အောင်ဖြူဖတ်နေတယ်။အန်တီဘသူနဲ့တွေ့ကျင်လို့လဲ။အခန်းမှနေပြီအန်တီမနင်းစီဟာဘေးဆောင်လှဲနေရကပဲလှမ်းပြောလိုက်တယ်အဲ့ဒီအမျိုးသမီးကြီးကသူမကိုအားအင်ဖြော့တော့တဲ့မျက်လုံးတွေနဲ့စူးစိုက်ကြည့်နေတယ်လုံးဝတည်ငြိမ်နေတယ်အဲ့ဒီအမျိုးသမီးကြီးထံကစကားသံထွက်လာတယ်ဒါပေမဲ့ပါဇက်ကလုံးဝမလုပ်ဘူးငါတွားတော့မဲခလေးမမင်းကိုလာပြီးနှုတ်ဆက်တာပါမနင်းစီတယောက်အံ့အားသင့်မှုနဲ့ကြောင်အန်အန်ကြည့်နေစင်းပါပဲအဲ့ဒီအမျိုးသမီးဟာအခန်းဝါကလုံးဝပျောက်ကွယ်သွားတယ်အန်တီဟင်ဘယ်ပျောက်သွားပါလဲမနင်းစီရဲ့အတန်ကြောင့်ဒေါ်မြပွင့်နိုးသွားတယ်ဟဲ့တူမလေးဘသူ့ကိုခိုးနေတာလဲဒေါ်မြပွင့်ကခုံပေါ်ကထထိုင်ရင်းမေးလိုက်တယ်ရေတောက်ချင်းနဲ့မနင်းစီရဲ့အပြောကြောင့်ဒေါ်မြပွင့်ကရေဘူးကိုပိုက်တက်ပြီးလှမ်းပေးတယ်ရေတောက်ပြီးတဲ့အခါမနင်းစီကအခန်းထဲကိုအမျိုးသမီးတယောက်ဝင်လာကြောင်းလည်းပြောလိုက်တယ်မဖြစ်နိုင်ပါဘူးနှင်းစီရဲ့အချိန်မတော်ကြီးဘသူကအခန်းမပြေဝင်လာမှလည်းဟိုမှာကြည့်အခန်းတကားကိုချက်ထိုးထားတယ်လေကဲပါဘာမှရှောက်တွေးမနေနဲ့ကွခေါင်းကအနာပိုနာနေအောင်မယ်အိတ်တော့အတော်ဖြစ်သူကသူမကိုအိတ်ရပေါ်ပြန်လှည့်ပြီးအိတ်စီတယ်မနှင်းစီတယောက်ချက်ထိုးပိတ်ထားတဲ့အခန်းတကားကိုငေးကြည့်ပြီးတွေးရခတ်သွားတယ်ငါဘာဖြစ်တာလဲကြီးပြောတာအမှန်ပဲအခန်းတကားပိတ်ရကြည့်ဦးဒါဆိုဟိုမိမကြီးဘလို့ဝင်လာတယ်လဲငါပဲခေါင်းထိထားတဲ့အတွက်ရှောက်မြင်းနေတာလားဟာခေါင်းကလည်းတစ်စစ်စစ်နဲ့တိတ်နားနေပြီငါဘာမှမစင်စားပဲအိပ်ပျော်အောင်အိမ်မှဖြစ်မယ်အတွင်းနဲ့အတူအတော်ကြီးကြာမှသူမအိပ်ပျော်သွားတယ်ဘလောက်ကြာအောင်အိပ်ပျော်သွားတယ်မသိဘူးအုံးကနေအတန်ကျဲကြီးကြာမှလန်နိုးသွားတယ်ဟင်ဘာတန်ကြီးလဲကြီးနိုးနေတဲ့ဒေါ်မြပွင့်ကခေါင်းရမ်းပြရင်မသိဘူးလေအပြင်ဘက်ကကြားရတာပဲကြည့်ရတာစင်းရုံအောက်ဖက်ကဖြစ်မှာပေါ့ကဲကဲငါးနာရီလဲကြောနေပြီပဲနိုးတော့ပြီမနှက်စီတောက်လိုက်တော့နော်လို့ပြောလိုက်တော့တယ်မနှက်ရောက်တော့ဦးလေးဖြစ်သူရောက်လာတယ်ဒေါ်မြောက်ပွင့်ကအိမ်ကယူလာတယ်စံပြုတ်ကမနှင်းစီကိုတိုက်ကျွေးလိုက်တယ်ဒီအချိန်မှာပဲအခန်းထဲကိုစီးသေးဖို့သူနာပြုတ်ရောက်ရှိလာတယ်တတ်တာရဲ့လားညီမလေးညကရောအိတ်ပြော်ရဲ့လားပတ်တီအစ်စ်လဲရအောင်နော်သူနာပြုတ်ကသူမကိုပတ်တီလဲလှယ်ဖို့ပြင်ဆင်နေဟုတ်ကဲ့တတတလို့တော့ရှိပါတယ်ညဘက်အိမ်မရဘူးဆရာမဒီနေ့စေးရုံကဆင်းရမှာလားယင်သူနာပြုတ်ဆရာမကပတ်တီအဟောင်းကိုဖြီးလိုက်ပြီးအနာအကြက်မြန်မဲပုံမင်းရှင်အနေအထားကောင်းနေဆရာဝန်တွေရောင်းလိုက်ရင်တော့ဆင်းရနိုင်ပါတယ်လို့ပြန်ဖြေတယ်ဒေါ်မြပွင့်ကတစုံတစ်ခုကိုသတိရသွားပြီးတော့ဩဒါနဲ့ဆရာမမနက်အစောကြီးတုန်းကအတန်ကြီးကြားလိုက်ရတယ်အဲ့ဒါဘာဖြစ်တာလဲယင်အဲ့ဒီလိုမေးလိုက်တဲ့အခါသူနာပြုတ်ကမျက်နှာတစ်ချက်ပြတ်သွားတယ်ပြီးမှဒီနေ့မိဘုံမြန်ပွဲကအရင်ထက်စေးရုံမှာလူနာပိုများတယ်ရှင်ကျမတို့ဆိုနားချိန်မရှိသလောက်ပဲ case တွေအားလုံးကလည်းထိခိုက်ဒဏ်ရာရတာကြီးပဲလေမနက်ကအန်တီကြားတဲ့အတန်ကအပေါ်ဆုံးတဲ့လူနာကန်းကပေါ့လူနာလာကြည့်တဲ့လူငယ်လေးမူးနေတာဖြစ်မှာပေါ့ဝရဏာကနေပြုတ်ကြတာသွေးထွက်တန်ရုံမရှိပေမယ့်အခုသူ့ကိုဆရာဝန်ကြီးတွေစစ်ဆေးနေရတယ်ရှင်အိုးဖြစ်ရလေရှင်ကြားရတာစိတ်မကောင်းစရာပဲဒေါ်မြပွင့်ကစိတ်မကောင်းစွာနဲ့ရေရွလိုက်တယ်။သူနာပြုတ်ဆရာမကဒံယာကိုဆေးထိတ်ပတ်တီးလဲပေးပြီးတော့ပြန်ထွက်သွားတယ်။မနှင်းစီလည်းအစာစားပြီးတဲ့အတွက်ဆေးတောက်ပြီးတော့လည်းပြန်လှဲနေလိုက်တယ်။ဦးလေးဖြတ်သူကအိပ်ပျော်သွားတဲ့မနှင်းစီကိုငေးဆိုင်ကြည့်ရင်အမကြီးနှင်းစီကညဘက်မအိပ်ဘဲလူသားတွေစူညံနေနေဘက်ကဘာလို့အိပ်ပျော်နေတာလဲဗျာလို့ဒေါ်မြပွင့်ကိုမေးလိုက်တယ်။ဒေါ်မြပွင့်ကဆွဲခြင်းနဲ့စတီးဆိုင်ကိုထည့်နေရကဒါကတော့ဟဲ့ညဘက်ကအေးပို့တော့အနှရှိန်နဲ့သူအိမ်မရလို့ဖြစ်မှာပေါ့ငါအိမ်သာခဏသွားအောင်မေနေခဏစောင့်နေနော်လို့ပြောရင်အခန်းထဲကထွက်သွားလိုက်တယ်ဒေါ်မြပွင့်ဟာအိမ်သာဝင်ပြီးလူနာကမ်းမတ်ပြန်လျှောက်လာတဲ့အခါတခန်းညော်ရှိအခန်းထဲလူတွေစုပြုံဝင်သွားတာလဲတွေ့လိုက်တယ်ဒါကြောင့်အခန်းထဲကိုမဝင်သေးပဲအဲ့ဒီအခန်းဘက်ကိုလျှောက်သွားလိုက်မိတယ်လူနာအခြေအနေမကောင်းတော့ဘူးဆရာဝန်တွေကဆေးရုံမှာပဲနေစေခြင်းပေမဲ့သူ့အိမ်သားတွေကအိမ်ပြန်ခေါ်ဖို့ပဲအတင်းပြောနေကြတယ်ဗျအောက်ဆီဂျင်ပိုက်လဲဖြုတ်လို့ရတာမဟုတ်ဘူးခတ်တာကအခုဆိုလူနာလုံးဝသတိပြန်မလဲလာတော့ဘူးဗျယောက်ျားသူနာပြုနေ
လူတချို့ရဲ့စကားတန်ကိုဒေါမြခတ်အတိုင်းသာကြားလိုက်ရတယ်။ဒါကြောင့်အဲ့ဒီအခန်းထဲတစ်ချက်လှမ်းအပ်ခဲ့ပြီးကိုယ်အခန်းဘက်ကိုပြန်လျှောက်လာခဲ့တယ်။နေ့လယ်ခင်းဆရာဝန်တွေရောင်းလဲချိန်မှာတော့မနှင်းစီဒီနေ့ဆေးရုံကဆင်းလို့ရပါပြီ။ဒါပေမဲ့ဆေးရုံကိုလာပြီးတော့၃ရက်လောက်ဆေးထပ်ထည့်ရမယ်။တပတ်ပြည့်တဲ့နေ့ပြန်လာပြီးတော့ချုပ်ရိုဖြေရပါမယ်။ချုပ်ရိုဖြေတဲ့နေ့ပဲ PC case ဖြစ်တဲ့အတွက်မှုကူးဆရာဝန်နဲ့လည်းပြသရပါလိမ့်မယ်။ဆရာမကြီးမနှင်းစီအတွက်တပတ်စာတောက်စီစီစဉ်ပေးလိုက်ပါအောင်ဆေးရုံကဆင်းရပေမဲ့ဒဏ်ရာနဲ့ပတ်သက်ပြီးအော်အန်နာတို့မူးဝေတာတို့ဖြစ်ခဲ့ရင်ချက်ချင်းပြန်လာပြပေးပါဆရာဝန်ရဲ့စကားကြောင့်ဒေါမြပွင့်ကဟုတ်ကဲ့ပါဒေါက်တာဒါဆိုကျမတို့အခုဆေးရုံကဆင်းလို့ရပြီပေါ့နော်အဲ့ဒီလိုမေးလိုက်တဲ့အခါတာဝန်ကျဆရာဝန်ကရပါပြီဒါပေမဲ့ဆေးရုံစဉ်စာအုပ်လုပ်ရပါမယ်ခမရကဲကျွန်တော်တို့ကိုလည်းခွင့်ပြုပါအောင်လို့ဖြေလိုက်တယ်တာဝန်ကျဆရာဝန်တွေထွက်သွားတဲ့အခါဒေါမြပွင့်ဟာသူနာပြုဆရာမနဲ့အတူစေယုံစင်စာအုပ်လုပ်ဖို့လိုက်ပါသွားတယ်။ဦးလေးဖြစ်သူကမနှင်းစီရဲ့ကရင်ပေးထိုင်ပြီးပစ္စည်းတွေကိုတင်စီနေတယ်။ဦးလေးမနှင်းစီအပေါ်သွားခြင်းလို့ခဏသွားအောင်မယ်နော်။နင်တယောက်တည်းဖြစ်ပါမလား။ငါလိုက်ပို့ပေးမယ်နှင်းစီ။တော့ကြောင့်မူးလဲနေအောင်မယ်ဟ။ရပါတယ်ဦးလေးရဲ့စေယုံကတော့စင်ရတော့မှာပဲ။မနှင်းစီဘာမှမဖြစ်ပါဘူး။မနှင်းစီကအဲ့ဒီလိုပြောပြီးအင်သာဘက်ကိုလျှောက်ခဲ့တယ်။အင်သာရဲ့အတွေ့မိုင်းကအနေငယ်မှောင်းနေတဲ့အတွက်သူမမိခလုတ်ကိုလှမ်းဖွှန့်လိုက်တယ်။ဒါပေမဲ့မိသည်ကကျွန်းနေပုံရတယ်။လုံးဝလင်းမလာဘူး။ဒါကြောင့်အင်သာတဲ့ဒီအတိုင်းဝင်ဖို့ဆုံးဖြတ်လိုက်တယ်။ရှိတာကအင်သာ၃လုံး၊ပရင်းပေါက်ဘက်အချမ်း၊တောင်စုံအင်သာလေးလူရှိပုံရတယ်။တကားပိတ်ထားပြီးရေသုံးနဲ့အတန်တွေကြားနေရတယ်။ဒါကြောင့်အလဲအင်သာကိုပဲရွေးပြီးတော့ဝင်လိုက်မိတယ်။သူမအပေါ်သွားပြီးတဲ့အချိန်ထိတောင်စုံအင်သာကရေသုံးတန်းကြားနေရစေ။ပြန်ထွက်ချိန်မှာတော့သူမကောင်းနေကျင်ကနေခံစားလိုက်ရပြီးစက်သိမ်းထားတယ်လို့ဖြစ်သွားတယ်။ဒါကြောင့်ဘေဘီဝဲရကိုမျက်လုံးဝေ့ကြည့်လိုက်မိတယ်။ဒီတခါတောင်စုံအင်သာရဲ့တကားဟာဟနေတာကိုတွေ့လိုက်ရတယ်။သူမစိတ်ထိန်ဘလို့ဖြစ်သွားလဲမသိပဲအဲ့ဒီတကားကိုဆွဲဖွင့်လိုက်မိတယ်။တကားဖွင့်လိုက်မိတာနဲ့တပြိုင်နက်သူမလန့်ဖြန့်ပြီးနောက်ဆုတ်လိုက်မိတယ်။အင်သာနဲ့လူလုံးဝမရှိဘူး။ဒါပေမဲ့ရေသုံးတဲ့အတန်ကလည်းထွက်နေတယ်။တကူလုံးကျသိန်းတွေအလိမ့်လိုက်တက်လာပြီးတော့ကြောက်စိမ့်နဲ့အတူအဲ့ဒီနေရာကခတ်တုတ်တုတ်ထွက်ခဲ့လိုက်တယ်။အမေနောက်ကိုခြာကနေလှိမ့်စိမ်တစုံတယုံနဲ့တွန်းတိုက်မိတယ်လို့ဖြစ်တာကြောင့်သူမရဲ့ကိုရိုင်သွားတယ်။ Sorry ပါရှင်ကျမအလင်းလိုသွားလို့ပါတောင်းပန်တာနဲ့အတူသူမမောကြည့်လိုက်မိတယ်။အသား90နီးပါအမျိုးသမီးကြီးတယောက်သူမကိုဘာစကားမှမတုံ့ပြန်ပဲမျက်တောင်မခတ်တန်းစိုက်ကြည့်နေတယ်။ပြီးတော့ AD အေးဆက်အမှုအရာနဲ့အင်သာရဲ့အပြင်ကိုတရွေ့ရွေ့နဲ့ရှောက်သွားတယ်။မနှင်းစီလည်းအင်သာပြင်ရှောက်ခဲ့ရင် DND ကြီးရဲ့မျက်နှာကိုငါမြင်ဘူးသလိုပဲဘယ်နေရာမှာများတွေ့ဘူးပါလိမ့်စဉ်းစားစမ်းလို့ကိုကိုကိုပြန်မေးလိုက်မိတယ်။ဒါပေမဲ့ဘလို့မှစဉ်းစားလို့မရပဲခေါင်းသာကြိုက်ခဲလာတယ်။အခန်းထဲကိုပြန်ရောက်တော့အင်သာသွားတာကြာလာကြည့်လားနှင်းစီရဲ့ကြီးဖြင့်စိတ်ပူလို့အခုပဲလိုက်လာတော့မလို့အေးဒီမှာစိတ်ဟုန်စင်စားအုပ်လေရလာပြီ။ဒါပေမဲ့ချုပ်ရိုးလာဖြီးတဲ့နေ့ဟုတ်ကဲ့ဆရာဝန်နဲ့ပြပြီးမှစင်းဟုန်စင်လက်မှတ်ကထိုးပြီးမှနင့်ဦးလေးလေးပစ္စည်းတွေတင်ထားပြီးပြီးပြန်ညရအောင်ဒေါ်မြပွင့်ကစောင်းအိတ်ကိုဆွဲကင်ရင်မနှင်းစီကိုပြောလိုက်တယ်။ဖြည်းဖြည်းရှောင်းတော့နှင်းစီခေါင်းကြီးတိတ်မငုံထားနဲ့တော်ကြခေါင်းမူးနေမှာစိုးလို့အေးဒေါ်မြပွင့်သူမကိုလက်တွဲရင်အိမ်ပြန်မှုအခန်းပြန်မှာရှောက်ခဲ့ကြတယ်။ဂျိန်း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 ဆိုပြီးအတန်ကြောင့်သူတို့၃ယောက်သာခြေလန်းတုံသွားပြီးကြိလိုက်မိတယ်။သူတို့အခန်းရဲ့တခန်းညော်ကထွက်လာတဲ့တန်တွန်းလေးကြီးဒါကိုတွေ့တဲ့ဒေါ်မြပွင့်ကအဲ့ဒီအခန်းကအမျိုးသမီးကနင်းနဲ့တစ်ချိန်နဲ့ရောက်လာတဲ့သူပေါ့ဆိုင်ကယ်မှောက်တာလေအခြေအနေမကောင်းဘူးသူ့အိမ်သားတွေကစွပြန်ခေါ်ကြတာစိတ်မကောင်းစရာပါအေးလို့ပြောတဲ့အတွက်မနှင်းစီလည်းနားထောင်နေလိုက်ရတယ်စင်ုံရှိစင်ဝင်အောင်ရောက်တဲ့အခါဦးလေးဖြစ်သူဦးတန်းမောင်ကားသွားယူတဲ့အတွက်မနှင်းစီကိုရက်ဆောင်နေရတယ်ဒီအချိန်မှာပဲဆိုင်ကယ်မှောက်လို့စင်ုံရောက်လာတယ်အမျိုးသမီးကြီးရဲ့တွန်းလေးလေးရောက်လာတယ်လူနာတင်လှဲနေတဲ့သူအိမ်သားဖြစ်ဟန်တူတဲ့အမျိုးသမီး၃ဦးပါပါလာကြတယ်။သူတို့လည်းမနှင်းစီတို့လိုပဲကားအလာကိုစောင့်နေကြတယ်။ရုတ်တရက်ဆိုသလိုတွန်လဲပေါ်ကလူနာရင်လက်တစ်ဖက်ကဘေးကိုဆန့်ဆန့်ကြီးကြလာတယ်။လူနာရှင်အမျိုးသမီးတစ်ယောက်ကဒါဝုံမြင်ပြီးမျက်လုံးပြူးသွားတယ်။အဲ့ဒီအမျိုးသမီးကအထိတ်တလန့်နဲ့လူနာရဲ့ရှင်ဘက်ကိုဘေးကပ်ပြီးတော့ကြည့်ရှုလိုက်တယ်။အဲ့ဒီနောက်မှာတော့အမလီကိုချိုးနေပါပြီတော့ငါအမငါအမအသက်မရှိတော့ဘူး။ကဲကြပါအောင်ဆရာဆရာမတို့ရဲ့ဆိုတဲ့အတန်ကြီးကစင်းုံဝင်ပေါက်မှာဟိမ့်ထွက်သွားတယ်။
အဲ့ဒီအတန်းကြောင့်မန်နင်းစီဟာလူနာလဲစီသတိထားကြည့်မိသွားတယ်။အနီးအောင်ပါတိတ်ထမိန်ဝတ်ထားတယ်။လူနာအမျိုးသမီးကြီးအဲ့ဒီအမျိုးသမီးကြီးရဲ့မျက်နှာကိုကြည့်ရင်မန်နင်းစီတယောက်စောက်တရားမဲမတက်တုံ့လှုပ်သွားရတယ်။တုံ့လှုပ်စိတ်နဲ့အတူခေါင်းထဲမိုက်ခနဲဖြစ်ပြီးဟန်ချက်ပြတ်သွားမိတယ်။ဟဲ့ဟဲ့နင်းစီဘာဖြစ်တာလဲ။ခေါင်းမူလို့လား။ရရင်လာရင်အတော်ဖြစ်သူကသူမရဲ့ခေါင်းကိုဖတ်ပြီးစွန့်ရင်တကြီးမေးလိုက်တယ်။မန်နင်းစီကအထိတ်တလန့်ဟန်နဲ့အဲ့ဒီအမျိုးသမီးကိုလက်ညှိုးထိုးရင်းနဲ့သူပဲနင်းစီစီဟိုညကရောက်လာတာပြီးတော့ခုနကလည်းအိမ်သာထဲမှာစုံခဲ့သေးတယ်နင်းစီကြောက်တဲ့ကြီးအဲ့ဒီလိုရေရွတ်လိုက်မိတယ်ဒေါ်မြပွင့်ဟာမန်းနင်းစီရဲ့အပြုတ်အမှုကြောင့်နားမလည်နိုင်အောင်ဖြစ်သွားရှာတယ်ဘလို့သူနဲ့စုံခဲ့တယ်ဟုတ်လားမဖြစ်နိုင်လိုက်တာနင်းစီရဲ့သူ့ဟာသူတော့အောက်ဆီဂျင်တစ်ချိန်လုံးပေးထားရတဲ့ဟာညီနဲ့တွေ့ခဲ့တာဘလို့မှမဖြစ်နိုင်ဘူးတတိယတစ်ချက်မရတစ်ချက်ဖြစ်နေသူကဘလို့လုံးနစ်စီလာနိုင်မှလဲရှောက်ပြောမနေနဲ့အခုပဲကြည်ပါလားဆုံးသွားပြီထင်တယ်သူအိမ်သားတွေအော်ဟစ်ငိုယိုနေကြတာဟောဟိုမှာကားလာပြီလာလာသွားကြရအောင်အေးမန်းနင်းစီစင်းအောင်ကဆင်းလာပြီဖြစ်တဲ့အတွက်တအိမ်သားလုံးပျော်နေကြတယ်အတော်ငယ်ကတူမဖြစ်သူနေပြကောင်းလာတဲ့အတွက်ဟော့ပော့ကိုကိုယ်တိုင်လှုပ်ကျူးတယ်ညစာဟော့ပော့စားနေရင်အတော်ငယ်တော်များခက်ကနင်းစီတို့များငါအတော့ကိုဒုက္ခပေးတယ်။ငါမှသွေးပေးတဲ့ဆောင်းတွေအနှွေးတွေတည်းလီလျှော်လိုက်ရတာလက်ပြုတ်ထွက်မတတ်ပဲ။ရာသီဥတုကလည်းတိတ်အေးနေတော့ငါမှလက်တွေဆိုထုံကျင်ပြီးကြိုက်ခဲနေတာပဲဟိလို့ဘွင်းဘွင်းရှင်းရှင်းသမားပီပီပြောပြလိုက်တယ်။ပြီးတော့ဒေါ်မြခတ်ဟာအသားအဆုံနဲ့ပြုတ်လုထားပြီးဟော့ပော့ကိုမိန်ရက်စွာနဲ့စားတောက်လိုက်တယ်။စားတောက်ရင်သူမရဲ့မျက်လုံးအကြီးကမနှင်းစီစီရောက်သွားတယ်။မိရပူပေးထားတဲ့အိုးရအသားတွေကိုပယ်ပယ်နေနေခတ်ထည့်နေတဲ့မနှင်းစီဟဲ့ဟဲ့နင်းစီနေပါလေလုံနေရလဲနေခတ်ထဲနေတာဝတ်သားတွေလေနေမှခြေလေးကြောင်မစားတဲ့ဟာဒေါ်မြခတ်ရဲ့အလန့်တကြားအော်တန်ကြောင့်ဒေါ်မြပွင့်ကဝတ်သားစားတော့လေဘာဖြစ်လဲအငယ်ရဲ့နင်းစီဟာတရချိန်မှာသွေးရကောင်းမှုလိုအပ်တယ်သွေးထွက်လွန်သွားတယ်မဟုတ်လားဟဲ့နင့်တို့မှစားကြင်တာစားစားမှာစီအေးလို့လှမ်းပြောလိုက်တယ်မန်းနင်းစီကတော့အတော်ကြီးအတော်ငယ်ရဲ့စကားတွေကိုမသိဟန်နဲ့အစားဟုသာအငမ်းမရစားတော့ပြက်လိုက်တယ်မိုးချုံမှစားတော့ဖြစ်တဲ့အတွက်သူမတို့စားတော့ပြီးတော့အချိန်ကည9နာရီကျော်နေပြီစောစောအိပ်ရာဝင်တတ်တဲ့တောင်ကြီးမျိုးရဲ့ထုံးစံအတိုင်းမနှင်းစီနဲ့အတော်အကြီးဆုံးဟာနာယူဝက်လောက်အကြာမှာအိပ်ရာဝင်ခဲ့ကြတယ်တိုင်ကက်နာယီကြီးရဲ့ကြောက်ချက်တန်တဲ့အတူအချိန်ကတရွေ့ရွေ့ရွေရှားသွားတယ်12နာရီလောက်လို့နာယီကြီးကဒင်းအောင်တန်ကြားရချိန်မှာတော့အိပ်ပျော်နေတဲ့မနှင်းစီတယောက်ဒဇုံတယောက်လှုပ်နှိုးသည်နဲ့ဇက်ကနေလန်နှိုးသွားတယ်ဘေးကိုကြည့်လိုက်တော့အတော်အကြီးဆုံးဒေါ်မြပွင့်ကအိမ်မောကြနေရှာတယ်။သူမကိုပေါ်ဆောင်းအထူကြီးကိုခွာချရင်ဂတင်းအောက်ကိုဆင်းလိုက်တယ်။သူမရဲ့ခြေလန်းတွေကအိမ်တကမာကြီးရှိရာဦးတည်သွားပြီးဂျက်ကိုဖွင့်ချလိုက်တယ်။ပြီးတော့ခြံကားတော့ကိုဖွင့်လိုက်ပြန်တယ်။တိုက်အိမ်ကြီးရဲ့ဘေးမှာရပ်ထားတယ်။ကားပေါ်တက်ပြီးဆက်နှိုးပြစ်လိုက်တယ်။ကားဆက်နှိုးတဲ့ကြောင့်ဒေါ်မြပွင့်လန့်နှိုးသွားရတယ်။ဟင်?နှင်းစီမရှိပါလား။အပြင်မှာလဲကားဆက်နှိုးတဲ့ကြားနေရတယ်။ဟာ?မဖြစ်ဘူးမဖြစ်ဘူး။အတွင်းနဲ့ဒေါ်မြပွင့်လူလေထလိုက်မိတယ်။အိမ်ပြင်ထွက်ပြီးကားနားရောက်တော့ဟဲ့ဟဲ့နှင်းစီဒါဘဲသွားမလို့လဲ။ဘာလုပ်တာလဲ။ဟင်ကားဘေးရောက်လာပြီးစိုးရင်တကြီးမေးတဲ့အတော်ကြီးမြပွင့်ကိုမှနှင်းစီကတစ်ချက်မျှမကြည့်ပဲအိမ်ထဲမနေချင်ဘူးအပြင်ထွက်ချင်တယ်အပြင်သွားမယ်လို့အေးဆက်ဆက်တန်နဲ့ဖြေလိုက်တယ်။မှနှင်းစီရဲ့အပြောကြောင့်ဒေါ်မြပွင့်မျက်လုံးပြူးသွားရှာတယ်။ဘလို့အပြင်သွားမယ်ဟုတ်လား။တကောင်ချင်းနှင်းဘယ်တော့ကအပြင်ထွက်ရလို့လဲနှင်းစီဒါမင်းကလေးတွေထွက်ချိန်မဟုတ်ဘူးဟဲ့လာလာအိမ်ထဲဝင်ရအောင်အပြင်မှာတိတ်အေးနေတယ်အေးဒေါ်မြပွင့်ကမနှင်းစီကိုကားတကားဖွင့်ပြီးဆွဲထုတ်လိုက်တယ်မနှင်းစီလည်းစူပုပ်ပုပ်မျက်နှာနဲ့ဒေါ်မြပွင့်လက်ထဲပါသွားရှာတယ်အော်အတန်နဲ့ကြီးကြောင့်မနှင်းစီတို့အိမ်သားအားလုံးတုန်လှုပ်သွားကြတယ်အတန်လာရစီအပြေအလွာသွားကြည့်တော့ရေချိုးကန်းဘက်ကသူတို့ရေချိုးကန်းဘက်ရောက်သွားစဉ်မြင်လိုက်ရတာကခုနှစ်နှစ်အရွယ်တူမလေးအေးချမ်းအေးချမ်းကအတော်ငယ်မြခတ်ရဲ့တယောက်ထဲသောသမီးဘာဖြစ်တာလဲဘာဖြစ်တာလဲအေးချမ်းဟမ်အိမ်သားအလုံးမနှင်းစီအပါအဝင်အလင်းစလုံးမေးလိုက်ကြတယ်အေးချမ်းကမျက်လုံးပြူမျက်စံပြူဟန်လေးနဲ့သမီးရေချိုးဖို့လုပ်နေတော့ရေချိုးကရှေ့ကနေမင်းမတယောက်ဖြတ်သွားတယ်သူကသပင်းအရှိကြီးပဲဒါပေမဲ့ကိုမပါတဲ့ခေါင်းပြက်ကြီးဟီဟီဟီကတုံကရင်ပြောရင်းငိုချလိုက်တယ်ဖယားကြီးခေါင်းပြက်ကြီးဟုတ်လားဆိုတဲ့စကားကိုအိမ်သားအလုံးပြန်တူမေးလိုက်မိတယ်
။တောင်မြောက်ပွင့်ကဖျားဆင်မှရှိတဲ့ပရိတ်ရွှေပလင်းကိုတွားယူပြီးအကြောက်လွန်းနေတဲ့အေးချမ်းကိုတိုက်လိုက်တယ်။ဒီအိမ်မှာဘာမကောင်းဆိုးဝါးမှမရှိဘူး။ဘာမှမဟုတ်ဘူး။သူ့နေ့လျာတရေကားတွေထိုင်ကြည့်နေတာအလကားလူတွေကိုခြောက်ချောင်းလုံနေတယ်။တွားအိတ်တော့အတော်ငယ်ဟာသမီးဖြစ်သူကိုမမ်းမဲရင်အိတ်ခန်းထဲကိုဆွဲခေါ်သွားတယ်။မနီးစီတို့လည်းကိုအခန်းကိုပြန်ဝင်ခဲ့ကြတယ်။နာယီတန်ကသာတကြောက်ကြောက်နဲ့တွားနေတာမနင်းစီတယောက်အိယာဘောဘယ်ညာလှဲ့ရင်အိမ်မရနိုင်ဘူးစိတ်ထဲမှာအပြင်းပဲတိတ်ထွက်နေမိတယ်ဦးကောင်းချုပ်ရိုးစီမှာတစစ်စင်နာကျင်မှုကြောင့်ဒဏ်ရာမရှိတဲ့ဘက်ကိုလှဲ့အိရတယ်အတော်ကြီးများပွင့်ကတော့အိမ်မောကျနေပြီဘိုက်ထဲကစားသလိုရှိတာနဲ့မိဖို့ကန်းဘတ်သွားပြီးတော့ဆက်သားကြောက်တွေစားပြစ်လိုက်တယ်မိဖို့ကန်းကနေအိတ်ခန်းစီပြန်အလာမှာတော့သူမရဲ့အခန်းထဲဝင်သွားတဲ့အရေးတစ်ခုကိုရိတ်ခနဲတွေ့လိုက်ရတယ်ဟင်ဒီအချိန်ကြီးဘသူများအခန်းထဲဝင်သွားပါလေအတွင်းနဲ့အတူသူမခတ်သွဲသွဲရှောက်သွားလိုက်တယ်အခန်းထဲရောက်လို့ကြည့်လိုက်တော့ဘသူမှမရှိဘူးအန်းနင်းစီနင်းမလုံးနေရလဲဘယ်သွားပြန်ပြီလဲဒေါ်မြောက်ပွင့်ကနိုးလာပြီးလှမ်းမိလိုက်တယ်မနင်းစီကအခန်းထဲမျက်လုံးဝေ့ကြည့်ရင်ဗိုက်စာလိုထတာကြည့်အခန်းထဲဝင်သွားတဲ့အရေးတွေ့လိုက်လို့ရှားနေတာဘသူမှဝင်မလာပါဘူးနင်းစီရဲ့နင်းဘာတွေမြင်နေတာလဲ9နိုင်တောင်ထိုးတော့မယ်အခုထိမအိတ်သေးဘူးလားအိတ်တော့လာခဲ့ဒေါ်မြောက်ပွင့်ကသူမကိုအိတ်ရပေါ်ဆွဲတင်ပြီးစောင့်ချုံပေးလိုက်တယ်မနင်းစီလည်းအိတ်ပြောင်းအောင်အိတ်ဖို့စူးစမ်းလိုက်ရတယ်တဖြည်းဖြည်းနဲ့သူမမျက်လုံးတွေမှေးစင်းလာတယ်နိုးတဝက်အိတ်တဝက်ဖြစ်နေချိန်ပဲဂရင်ကြီးဆက်ကနေလှုပ်သွားတယ်လူကြီးတစ်ခုကဂရင်ရဲ့ခြေရင်းကနေတရွေ့ရွေ့သွားနေတယ်သူမအနားရောက်တော့ရက်သွားပြီးတော့စူးစိုက်ကြည့်နေတယ်ဆွေပင်ဖားရချထားပြီးအင်းကြီးလက်ပြတ်နဲ့မိန်းမတယောက်အဲ့ဒီမိန်းမရဲ့မျက်နှာကြီးကသူမမျက်နှာနာတိုးကပ်လာပြီးတကူလုံးကိုယ်ထဲဖောက်ဝင်သွားသလိုခံစားလိုက်ရတယ်။အဲဒီခံစားမှုကြောင့်သူမဇက်ကနေတုံသွားပြီးလက်နိုးသွားတော့တယ်။အမနှင်းရေဒီမှာကြည့်ပါအောင်။ညီမဝမ်းခွဲစိန်ကြီးကနှင်းစီရှိရာလာပြီးသူ့ဖုန်းကိုထိုးပြတယ်။ဒီဆော့ဝဲလေးမိုက်တယ်ဟာ။နှင်းဖုန်းပေးငါထည့်ပေးမယ်။ငါဘာမှမထည့်ချင်ဘူးငါစိန်ရ။အေးစိနေစမ်းမရစီဟာ။စိန်ကြီးကမန်းနှင်းစီရဲ့ဟန်းဆက်ကိုလှမ်းယူလိုက်ရင် Ghost Rider ဟာကို့နားမှာတရေရှိလားမရှိလားသိနိုင်နေဟာနင့်ဖုံနဲ့ထည့်ပေးမလို့ဘလို့တရေရှိတာသိနိုင်နေဟုတ်လားဖြစ်နိုင်မှာမလားစိန်ကြီးကစော်ဝဲကိုထည့်ပေးရင်အမ်မယုံရင်စမ်းကြည့်ပေါ့ GPS ကိုအရင်ဆုံးဖွင့်လိုက်ပြီးတော့ဒီမှာလေအဆက်ဝိုင်းလေးတွေအယောင်နဲ့ခွဲထားတာဟာအစိမ်းအောင်ကအင်အားနေတယ်အပြားအလဲအလက်အနီအောင်ကအင်အားအကြီးဆုံးပဲလေလို့ပြောတဲ့အတွက်မနှင်းစီအယမ်းစိတ်ဝင်စားသွားတယ်ဒါကြောင့်ဖုန်းကိုယူပြီးကြည့်လိုက်မိတယ်ဖုန်းစခရင်မှာပေါ်နေတဲ့ဆက်ဝိုင်းကြီးဆောင်းဝိုင်းကြီးရဲ့အလဲကိုနှိပ်လိုက်တဲ့အခါတီတီတီဆိုတဲ့အတန်လေးမြည်လာတယ်။ခဏလေးအတွင်းမှာပဲဆောင်းဝိုင်းကြီးရဲ့အတွင်းမှာအပြာရောင်အဆက်လေးကတလှုပ်လှုပ်နဲ့ပေါ်လာတယ်။ဟင်အမနေနားမှာတက်တရေရှိနေပြီတွေ့လားအပြာရောင်အဆက်လေးငါမနေရဲတော့ဘူးနေနားမှာကြောက်စရာကြီးစိတ်ကြီးကလန့်ပြန့်ပြီးအနားကထွက်သွားတယ်။နေဟာကဟုတ်လို့လားဟဲ့ငါတော့မဖြစ်နိုင်ဘူးလို့ထင်နေ။သူမစကားကြောင့်စိတ်ကြီးကအိမ်ပေါ်ကလှမ်းပြီးငါဖုန်းလေးဟာဖွင့်ပြမယ်။နင်မယုံရင်လာကြည့်။နင့်ဖုန်းကြီးယူမလာနဲ့လို့ပြောတဲ့အတွက်မနှင်းစီထသွားလိုက်တယ်။ဟာငါထဲမှာလေအပြာဇက်လေးပေါ်နေပါလား။နေအောင်ငါစမ်းကြည့်အောင်မယ်။စိန်ကြီးကမနှင်းစီနဲ့ဝေးရအောင်ထထွက်သွားတယ်။ဟုတ်တယ်အမနေနေနားမှာတရေရှိတာသိကြတယ်။ငါနေနားကခွာလိုက်တော့ရေဒါမှာဘာအဆက်မှမရှိတော့ဘူး။အံ့ဩစရာကြီးဟာစိန်ကြီးကအဲ့ဒီလိုပြောပြီးအငိမ်မနေပဲဒေါ်မြောက်ပွင့်ကိုသွားပြောတယ်။တော်မြောက်ပွင့်ဟာမျက်မှောင်ကျုပ်သွားပြီးညီရဲ့စော့ဝဲကတေချာရဲ့လားအေးကြံ့ကြံ့ဖန်ဖန်တရေရှာတဲ့စော့ဝဲတဲ့နှင်းစီအနားမှာတရေကဘာလို့ရှိရမှာလဲလို့ပြောလိုက်ချိန်မှာပဲမိဖို့ကမ်းဘတ်ကတော်မြောက်ကထွက်လာရင်အမကြီးမိဖို့ကမ်းမငါထားထားတဲ့ဆက်သားကြောက်တွေမရှိတော့ဘူးနင်ဘယ်မှာပြောင်းထားလိုက်သေးလဲအဲ့ဒီလိုမေးလာတယ်တော်မြောက်ပွင့်ကခေါင်းခါရမ်းလိုက်တယ်ငါဘာမှမလုပ်ပါဘူးဟဲ့တေချာရှာပါဦးဆက်သားကြောက်တွေအများကြီးပဲဟာရှိမှာပါအေးသူတို့နာရောက်လာတဲ့မန်းနှင်းစီကဒါကိုကြားသွားပြီးအော်နှင်းစီဟိုညဘိုက်တအားစာလို့စားလိုက်မိတယ်အန်တီငယ်ရဲ့ဈေးအောင်မပြောင်းဝယ်ပေးမယ်နော်။သူမအပြောကြောင့်ဒေါ်မြားပွင့်ရောဒေါ်မြားခတ်ပါမျက်လုံးတွေပြူးကျဲသွားကြတယ်။ဘတ်ဘလူးဆက်သားကြောက်တွေနင်းစားပြစ်လိုက်တယ်ဟုတ်လား။ဟင်ဒေါ်မြားခတ်ရဲ့ပြူတူပြဲတဲ့အမှုအရာကြောင့်အင်းလေဘာဖြစ်လို့လဲ။ပြောင်းဝယ်ပေးပါမယ်ဆိုအန်တီငယ်ကလည်းတကယ်စားပြစ်လိုက်တာလား။အဲ့တော့အစိမ်းတွေလေးနှင်းစီတော်မြောက်ပွင့်ကမယုံနိုင်စွာမေးလိုက်တဲ့အခါမနှင်းစီကဟာဘယ်ဟာအစိမ်းရမှာလဲဖောက်ပြီးသားကြီးပါကြီးရဲ့စာလုံးလို့စပြစ်လိုက်တာအားလုံးကုန်သွားတယ်။
စားလို့သိကောင်းတာပဲနင်းစီရေးသွားချိုးလိုက်အောင်မယ်နော်ကြည်မနင်းစီထွက်သွားတဲ့အခါဒေါ်မြပွင့်ကိုညီမနှစ်ယောက်တယောက်မျက်နှာတယောက်ကြည့်လိုက်မိတယ်နင်းစီဘာဖြစ်နေတာလဲဆေးရုံကဆင်းပြီးကြတဲ့လူပုံကြည့်ရတာငူငူငိုင်ငိုင်နဲ့အသားကြောင့်အစိမ်းတွေလဲဒီအတိုင်းစားတယ်တခုခုတော့ဖြစ်နေပြီထင်းနေအမကြီးဒေါ်မြခက်ကအမဖြစ်သူကိုမျက်နှာမသာမယာနဲ့ပြောလိုက်တဲ့အခါဒေါ်မြပွင့်ကဟုတ်တယ်အငယ်ငါစိတ်ထဲမှာလဲတမျိုးကြီးဖြစ်နေတယ်ဟိုညကလဲညတကောင်းကြီးကားဆက်လို့ပြီးအပြင်ထွက်မလို့လုံနေတာငါမင်းပြန်ခေါ်ခဲ့ရတာနှင်းစီနဲ့ပတ်သက်ပြီးငါစိတ်ထဲလင်းနေပြီအငယ်အချိန်ကည7နာရီကျော်ပြီးပုံဝင်းကျင်တစ်ခုလုံးအအေးထက်ကြီးစိုးနေတယ်လို့တိတ်ဆိတ်မှုလဲမင်းမူနေချိန်အဲ့ဒီအချိန်မှာပဲဒေါ်မြပွင့်တို့အိမ်ထဲကနေဝုံဝုံတိုင်းတိုင်းအတန်တွေထွက်ပေါ်လာတယ်အတန်ကြောင့်ဒေါ်မြပွင့်တို့တအိမ်သားလုံးလန့်လို့သွားကုန်ကြတယ်အတန်ကစိန်ကြီးရဲ့အခန်းထဲကထွက်ပေါ်နေတာမို့အားလုံးအဲ့ဒီနေရာစီရောက်သွားကုန်တယ်မြင်လာရတဲ့မြင်ဝင်ကြောင့်သူတို့အားလုံးမျက်လုံးပြူးသွားရတယ်မနှင်းစီနဲ့စိန်ကြီးဟာအခန်းတွင်းမှာလုံထွေတပ်ပုတ်နေကြတယ်ဟဲ့ဟဲ့ဒါကဘလို့ဖြစ်နေကြတာတော့အချိန်မတော်ကြီးကိုစိန်ကြီးကငိုကြီးချမ်းမနေအမပေါ့တမီးအိတ်နေတာကိုလာပြီးပြဿနာရှာတာသူ့လည်းဘာမှမလုပ်ဘဲနဲ့ဟိုတလောကနွေးတဲ့တထဲကိုသူ့ဟာသူတမီးကိုပေးခဲ့တာအဲ့ဒါအခုတမီးခိုးဝတ်တယ်ဆိုပြီးပြဿနာရှာတာလို့ဒေါ်မြပွင့်ကိုတိုက်တန်းလိုက်တယ်မနင်းစီကဒေါသတကြီးဟန်နေစိန်ကြီးကိုစူးစူးရဲရဲကြည့်ပြီးနေလို့နဲ့နေရတာတိတ်ဆိတ်ပြတ်ဖို့ကောင်းနေမနေဘူးဒီအိမ်မှာမနေဘူးလို့အော်ဟိအိမ်ပြန်မှပြေးထွက်သွားတယ်အိမ်သားတွေတားဆီးချိန်မရလိုက်စင်ပါပြီမနှင်းစီတယောက်ကောင်းမောင်းပြီးထွက်သွားတော့တယ်ဟာဒုက္ခပါပဲနှင်းစီထွက်သွားပြန်ပြီတတ်မောင်နင်းဆိုင်ကင်းနဲ့အမြန်လိုက်သွားနှင်းစီကခေါင်းချုပ်ရိုးတောင်ဖြည့်ရသေးတာမဟုတ်ဘူးတွေးစင်းရှင်ရှင်ထွက်ထားတာဟဲ့မြင်မြန်လိုက်စမ်းဒေါ်မြပွင့်ရဲ့ပြောစကားကြောင့်ဦးလေးဖြစ်သူဦးတတ်မောင်ဟာဆိုင်ကယ်ထုတ်ပြီးလိုက်သွားရတယ်အမနေဘာဖြစ်နေရလဲမသိဘူးသူ့ကြည့်ရတာတရေကန်နေတယ်လို့ကြောက်ဖို့ကောင်းနေဘာမှမဟုတ်ဖဲနဲ့ကိုလာပြီးတော့ပြဿနာရှာတာမနေ့ကလည်းဖုန်းထဲကဆော့ဝင်နေကြည့်တော့သူ့နာမှာတရေတကောင်ရှိနေတယ်စိန်ကြီးရဲ့စကားကိုဒေါ်မြခက်ကဝင်ပြီးတော့ဟုတ်တယ်အမကြီးနှင်းစီကိုငါတို့ပအုပ်ဆရာကြီးနဲ့ပြမရတော့မယ်ငါသမီးအေးချမ်းဟိုညကတွေ့တာနှင်းစီမှာကတ်နေတာတရေမှပဲဖြစ်ရမယ်အိမ်ထဲမှာမကောင်းဆိုးဝါးရှိနေတာလုံးဝမဖြစ်သင့်ဘူးလို့ပြောလိုက်တဲ့အခါဒေါ်မြပွင့်ကမနေ့ကျရင်နှင်းစီကိုပအုပ်ဆရာကြီးစီခေါ်သွားရမယ်ငါစိတ်ထဲလေးနေတာတွေတကယ်ဖြစ်လာပါလားအချိန်မီပါစေလို့ဆူတောင်းရမှာပဲလို့ရင်မောတဲ့စိတ်နဲ့ရေရွတ်လိုက်တယ်အတော်ငယ်တော်များခက်ကဟန်ဖုန်းကိုလှမ်းယူပြီးဦးတက်မောင်တန်းလှမ်းဆက်ကြည့်တယ်တက်မောင်ကလည်းဖုန်းမကင်ဘူးဆိုင်ကယ်မောင်းနေလို့ထင်တယ်နင်းစီကိုရှာတွေ့ပါမလားမသိဘူးငါတိတ်စိတ်ပူနေပြီအရင်ညကတော်မြောက်ပွင့်တို့ညီအမနှစ်ယောက်လုံးနင်းစီအတွက်ပူပန်စိတ်နဲ့အိမ်မရနိုင်အောင်ဖြစ်သွားရှာတယ်မနက်3နာရီလောက်မှတော့အိမ်ရှိကနေကောင်းဟွန်တီးတန်ကြားလိုက်ရတယ်ဒေါ်မြပွင့်တို့စိတ်လှုပ်ရှားသွားပြီးခြံကားကိုအပြီးအလွာသွားဖွင့်ကြတယ်ကာချန်နဲ့ထိုးပြီးတဲ့အခါဟဲ့ဟဲ့တက်မောင်နင်းစီကိုဘယ်မှာပြန်တွေ့ခဲ့တာလဲနင်းတို့ကြာလို့ငါတို့စိတ်ပူနေတာမနင်းစီဟာဦးလေးဖြစ်သူနဲ့အတူကားပေါ်ကဆင်းလိုက်တယ်ကြီးတို့ဘာဖြစ်နေကြတာလဲနင်းစီဟာဘာဖြစ်လို့လဲနင်းစီတအားအိတ်ချင်နေတယ်နင်းစီရဲ့အပြောကြောင့်ဒေါ်မြပွင့်တို့ပုံမအံ့အားတင့်သွားတယ်ဒေါ်မြပွင့်ကမျက်လုံးတွေမှေးဆင်းနေတဲ့နင်းစီကိုကြည့်ရင်းနဲ့အော်အေးအေးသွားအိတ်လိုက်တော့လေနင်းစီပြီးမှကြီးလာခဲ့မယ်နော်နင်းစီအိမ်မော်တက်သွားတဲ့အခါဦးသားမောင်ကအမကြီးတူမတကယ်မလွှဲတာပဲကျွန်တော်တမျိုးလုံးလိုက်ရှာတာသူ့ကိုလုံးဝမတွေ့ဘူးစိတ်ဆင်းအောင်ပဲရောက်တော့စိတ်ထဲထင့်နေတာနဲ့မထူးပါဘူးအတိတ်ကသွားကြည့်လိုက်မယ်ဆိုပြီးသွားကြည့်တာအမကြီးတူမလေမိဘုံကွင်းရဲ့ကားပါကင်မှာကားရပ်ပြီးတော့အိတ်ပျော်နေတာကျွန်တော်လည်းသူ့ကိုနှိုးပြီးဆိုင်ကယ်ကိုထားပြစ်ခဲ့ရတယ်တွေးလို့မရပါဘူးဗျာဒီလိုအချိန်ကြီးလူသူပြတ်တဲ့မိဘုံခွင်နဲ့ဘာသွားလှုပ်လဲဆိုတာလို့ပြောလိုက်တဲ့အခါဒေါ်မြပွင့်ကရင်ဘတ်ဖိမိရင်ဖယားဖယားမိဘုံခွင်နဲ့သွားအိတ်နေတာဟုတ်လားကံကောင်းလို့လူဆွဲမခံရတာတော်သေးတာပေါ့နေရောက်သွားပြီလို့မဟုတ်ရင်တော့မတွေးဝုံဘူးလို့ရေရွတ်လိုက်မိတယ်ကဲပါအတော်ကြီးရဲ့အချိန်ကလည်းမိုးလင်းတော့မယ်နားလိုက်ပါတော့မိုးလင်းမှပြောထားတဲ့အတိုင်းလှုပ်ကြတာပေါ့ခြံထဲမှာလည်းတိတ်အေးနေပြီအိမ်ထဲဝင်ကြရအောင်နော်တော်များခက်ကအဲ့ဒီလိုပြောရင်စိတ်ပန်းလူပန်းဖြစ်နေတယ်။အမဖြစ်သူကိုဆွဲခေါ်သွားလိုက်တယ်။အဒီနေမနက်က၈နာရီကျော်လောက်မှသူတို့တအိမ်လုံးအိပ်ရာနိုးကြတယ်။မနက်စာစားချိန်ရောက်တဲ့အခါမနှင်းစီဝတ်သားနဲ့မုံညင်အစောဟင်းကိုမြေချက်စွာနဲ့စားတောက်နေတယ်။ခြေလေးချောင်းမစားတဲ့သူကဝတ်သားစောကိုစားတဲ့အတွက်လူအလုံးသူ့ကိုငေးစိုက်ကြည့်နေကြတယ်။ဒေါ်မြောက်ပွင့်ကစိတ်မသက်မသာဟန်နေ။တပ်ပြင်းအသာချရင်ဒစုံတစ်ခုကိုတတိယသွားတယ်။
ဒီနေ့နှင်းစီစေးုံသွားပြီးစေးထည့်ရမှာနော်စားတော့ပြီးရင်သွားရအောင်ပြီးတော့ဝါးပြားပတ်လည်းသွားရအောင်မင်းမနှင်းစီကစားနေရကနေမျက်လုံးလှမ်းကြည့်ပြီးဝါးပြားပတ်သွားမင်းဟုတ်လားဘာသွားလို့မလို့လဲကြည်ကိစ္စလေးရှိလို့ပေါ့နှင်းစီရဲ့စေးုံသွားရင်တခါတည်းဝင်လိုက်မလို့လေပရိုဘောက်ကအဖြူလေးဟာဆက်ဆံထွန်စေးုံကြီးရဲ့ကောင်းပါခင်မှာရက်လိုက်တဲ့ကောင်းမောင်းပို့ပေးတဲ့ဦးတက်မောင်ကကောင်းပေါ်ကြံ့ရက်တဲ့ဒေါ်မြောင်ပွဲတို့ညီအမနဲ့မနှင်းစီဟာစေးုံကြီးတွေဝင်သွားကြတယ်စေးထဲကန်းကိုရောက်တော့စေးထဲတဲ့လူနာရှိနေတဲ့အတွက်သူတို့ခုံတန်းလေးမှာထိုင်ဆောင်နေရတယ်။ဒေါမြောက်ပွင့်ရဘေးကုံမှာထိုင်နေတဲ့လာသားအရွယ်နဲ့အမျိုးသမီးကိုသတိပြုမိသွားတယ်။အဲ့ဒီလာသားကလေးလေးရဲ့မျက်လုံးတော့ဝိုက်နဲ့ပါပြင်းမှာဒဏ်ရာကြီးတွေရှိနေတာကြောင့်ကလေးကဘာဖြစ်တာလဲ။တနာစင်ဟာကိုယ်ဒဏ်ရာတွေနဲ့အဲ့ဒီအမျိုးသမီးရဲ့မျက်နှာမှာယူကျုံမရနိုင်တဲ့အရိပ်တွေရှက်တန်းသွားတယ်။ပွဲရက်ကလေကျမတို့ဈေးရောက်တဲ့တဲပေါ်မိကြီးကြခဲ့တယ်ကလေးနှစ်ယောက်ကတဲတဲ့အိတ်ပျော်နေတော့ကလေးတွေမိကြီးထိသွားကြတာပါပဲရှင်ကလေးအမေရဲ့စိုးနေနေအတန်ကြောင့်ဒေါ်မြောင်ပွင့်စိတ်မကောင်းဖြစ်မိသွားတယ်စိတ်မကောင်းလိုက်တာမင်းကလေးရဲ့ကြံတဲ့ကလေးကရောကျမ်းမာရဲ့လားဒေါ်မြောင်ပွင့်ရဲ့အမေကြောင့်အဲ့ဒီမင်းကလေးဟာမျက်ရည်ပေါက်ကနေကျလာပြီးတော့ဒါဟာတားငင်လေးပါတားတားကြီးကငါးနှစ်ပဲရှိပါသေးတယ်အဲ့ဒီညမိကြီးကမိသားတွေထိမှန်ပြီးပွဲခင်းထဲမှာပဲစုံဆုံးပါခဲ့ရပါတယ်ရှင်လို့တုံရင်တန်နဲ့ပြောပြရှာတယ်။ဒေါ်မြောင်ပွင့်တို့ညီအမဟာစိတ်မကောင်းလို့နဲ့အတွက်ဟင်ကနေပြိုင်တူရွတ်လိုက်မိတယ်။ငိမ့်ငိမ့်ကြီးထိုင်နေတဲ့မန်းနင်းစီဟာရုပ်ချီးဆိုသလိုဒေါ်မြောင်ပွင့်တို့ထိုင်ရပါဇက်ကနေကောင်းလှဲ့လာတယ်။ဒေါ်မြောင်ပွင့်ရဲ့ဘေးမှာကအဲ့ဒီခလေးအမေထိုင်နေတယ်မဟုတ်ပါလား။ तू မသေးပါဘူးအမကြီးရဲ့ဘေးမှာရက်နေတာပဲ။အမကြီးရှောင်မပြောပါနဲ့။မန်းနင်းစီရဲ့လက်ညှိုးထိုးပြောလိုက်တဲ့စကားကြောင့်သူတို့အားလုံးမှင်တက်သွားတယ်။ဒါနောက်ပြောင်စရာမဟုတ်ဘူးညီမလေးရဲ့အမကိုစိတ်မကောင်းအောင်မပြောပါနဲ့ကွယ်ကျမတကယ်ပြောတာအမရဲ့ကလေးကအနှွေးအိမ်ကြီးအနီရောင်နဲ့ဘောင်းမီရှိအကွက်လေးနဲ့ရက်နေတာပဲဟာအဲ့အမျိုးသမီးကဗစက်အဟောင်းသားမျက်လုံးအပြူသားနဲ့သူမကိုစူးစိုက်ကြည့်နေတယ်ရှင်ဒါကျမသားလေးဆုံးတဲ့ညဝှက်ထားတဲ့ဝှက်ဆုံးပဲဒါဆိုတကယ်ပဲအနားမှာရှိနေတာပေါ့သားလေးရေသားလေးဒေါ်မြောင်ပွင့်နဲ့ဒေါ်မြောင်ခတ်တို့ဟာကလေးအမေနဲ့မှန်းနှင်းစီကိုတလေစီကြည့်ရင်နဲ့ဘာပြောရမှန်းမသိအောင်ဖြစ်သွားကြတယ်။ဒီအချိန်မှာပဲစေးထေခံကလူနာထွက်လာတဲ့အတွက်အခန်းထဲဝင်သွားကြရတယ်။စေးထေစီကမှန်းနှင်းစီရဲ့ခေါင်းကတန်ရောင်ကိုကြည့်ရင်အနာကျတော့မယ်။စေးတော်ပုံမှန်တောက်ပေးပါ။တပတ်ခါဆိုချုပ်ရိုးဖြီလို့ရပါပြီလို့ပြောပြီးစေးထေပေးတယ်။စီအားသာအနာကျတော့မယ်ပြောတာအနာကအတွင်းထဲကနာနေတော့မယ်ရှင့်။ညာဘက်ဆိုအိတ်လို့တောင်မရဘူးလေမန်းနင်းစီရဲ့အပြောကြောင့်စေးထက်စရာကပတ်တီးအသက်စီးပေးရင်အော်ဒါကတော့ညီမရဲ့ခေါင်းကိုအစိမ်းချုပ်ချုပ်ထားရတော့ဒီလောက်တော့နာနေမှာပေါ့ဘာမှစိတ်မပူပါနဲ့ပျောက်တော့မှာပါလို့နှစ်သိမ့်စကားဆိုလိုက်တယ်ပေ20ပတ်လိမ်ဝါအိမ်လေးတစ်လုံးအိမ်လေးတည်းကပြန့်လွင့်လာတဲ့အမွှေးတိုင်ရနဲ့မွှေးအီအီကြီးကြောင့်မန်းနင်းစီရဲ့ခေါင်းနဲ့ဝန်းနောက်တလို့ခံစားနေရတယ်ဝါအိမ်လေးရဲ့အပေါ်တက်လိုက်တော့အိမ်ထဲမလိုက်အောင်ကြီးမာတယ်ဖျားကန်းကြီးကိုတွေ့ရတယ်ဖျားစင်းရဲ့ရှိတင်ပြူးပေါ်မှာတော့ရှမ်းတိုက်ပေါ်အနွားလေးဝတ်ထားတဲ့အဖိုးအိုတူအဲ့ဒီအဖိုးအိုကိုကြည့်ရင်ဘာကြောင့်မှမသိပဲမနှင်းစီစိတ်ထဲကြောက်စိတ်ဝင်သွားမိတယ်ဒါကြောင့်ဒေါ်မြောင်ပွင့်ရဲ့လက်ကိုဖတ်တွေ့ထားလိုက်ရတယ်ထိုင်ညကွယ်ထိုင်ညဘလို့ဒုက္ခတွေများကြုံဆုံခဲ့ကြသလဲကွယ်အဖိုးအိုကအဲ့ဒီလိုမေးရင်မနှင်းစီကိုကြည့်နေတယ်အဖိုးအိုရဲ့မျက်နှာဟာအေးချမ်းသလောက်မျက်လုံးတွေကစူးရှလောနေလို့မနှင်းစီခံစားရတယ်အော်အဲ့ဒီကလေးရောက်တောင်မှလာကဲကဲတင့်တော်တဲ့နေရာမှာထိုင်ကြပါအဖိုးအိုရဲ့စကားကြောင့်ဒေါ်မြောင်ပွင့်တို့ညီမတွေရှင်ခနေရေရွတ်လိုက်မိတယ်လာမဲလာတော့လေအမျိုးသမီးကြီးလေးယောက်ပါလား၃ယောက်ကတော့တဏှာရေရပါပဲကြံတစ်ယောက်ကတော့အဖိုးအိုကအဲ့ဒီလိုပြောပြီးဒီဘက်ခင်မှာရှာပါသွားပြီဖြစ်တဲ့တက်သားစေးတန်ကြီးကိုဖွာရှိုက်လိုက်တယ်ဒေါ်မြောင်ခတ်တို့ဟာသူတို့ရဲ့ဘေးဘီဝဲရကိုမျက်လုံးဝေ့ကြည့်ရင်ဟုတ်ပါတယ်အဘရဲ့ကျမတို့၃ယောက်ကတအိမ်နေနေတဲ့သူတွေပါဒါပေမဲ့ကြံတယောက်ဆိုတာကလို့မေးလိုက်တဲ့အခါအဖိုးအိုကစောစီဘူတာယထာတန်လန်းကအစိမ့်မှာကွယ်ဟင်အစိမ့်မှာအစိမ့်မှာဟုတ်လားဗျဟုတ်ပါတယ်ကဲခလေးမလေးရှေ့ကိုတိုးခဲ့ပါမနှင်းစီကိုလက်ညှိုးထိုးပြောလိုက်တဲ့အတွက်မနှင်းစီလည်းကြောက်ရွံ့စွာပဲရှေ့တိုးလိုက်ရတယ်ပြီးတော့အဖိုးအိုကလက်အုပ်ချီခိုင်းပြီးဖျားကိုအာယုံပြုခိုင်းနေကဲတန်လန်းမော်ကအစိမ့်မှာဘာကြောင့်ဒီကလေးမကိုပူးချီခွာကြည့်လုံနေရတည်းကျုပ်ကမလိမ္မညာပျော်စံမနှင်းစီရဲ့လက်ဖျားတွေအေးဆက်ပြီးဇက်ဇက်တုံလာတယ်
အတန်ကြာတဲ့အထိငြိမ်သက်နေတဲ့အတွက်မင်းနေတဲ့ဖြည်လေးကျောက်ကမြတ်တာသမားပါတဲ့အနေနဲ့ဘာမှထိတ်လန့်စရာလည်းမလိုပါဘူးဘာကြောင့်ပူကတ်နေရသလဲဘာအလိုရှိသလဲဖြည်ပါမနှင်းစီရဲ့နှုတ်ခမ်းအစုံတဖြည်းဖြည်းလှုပ်ရှားလာတဲ့ဟောက်တဲ့ငါကစောစီတန်လမ်းမော်ကအစိမ့်မလွန်ခဲ့တဲ့နှစ်တွေအကြာကြီးတွေကငါယထားကြိတ်ခံရလို့ခေါင်းပြတ်တေးခဲ့တယ်ဒီကလေးမှငါနေရငါပိုင်နဲ့မှငါခေါင်းမော်ကိုတေးပေါက်ချတယ်ဒါကိုမကျေနပ်လို့သူ့နောက်လိုက်ခဲ့တာငါ့ကိုမတောင်းပန်တဲ့၍လုံးဝမကျေနပ်ဘူးငါအတွက်နေစရာစားစရာမရှိဘူးငါအတွက်ဒါတွေလုပ်ပေးမှကျေနပ်မယ်ကျေနပ်မယ်ကောင်းပြီအစိမ့်မနေ့နေရာမှာကန့်ရက်ကန့်ရှင်းကိုယ်တိုင်လာပြီးတောင်းပန်ပေးမယ်နေအတွက်ကောင်းမှုပြုပေးမယ်ဒါဆိုရင်ကျေနပ်တော့အခုချိန်ကစပြီဒီကလေးမကိုနောက်နောက်ဘတော်မမနောက်ရှက်ရဘူးဂတိပေးပါငါဆရာရဲ့ဂတိလည်းတီးစီရမယ်မနှင်းစီရဲ့ကိုယ်ခန္ဓာရင်ထိုးသွားတယ်ငါလက်ခံတဲ့ငါလက်ခံတဲ့အော့ရှရှအတန်ကြီးအဆုံးမှာတော့မနှင်းစီတယောက်ဘေးကိုပျောက်ခွေကျသွားရှာတယ်ဝါပြဆရာကြီးဦးဆိုင်ကဂျေဝရယာရေစင်းနေမနှင်းစီရဲ့ကိုယ်ပေါ်ပတ်ဖြန်းပေးလိုက်တယ်နှင်းစီနှင်းစီတူမလေးတော်များပွင့်ကတူမရဲ့ကိုယ်ကိုပွေ့ထွေတတော်တော်နဲ့ခေါ်လိုက်တယ်ညီညူတန်နဲ့အတူမနှင်းစီဟာမျက်လုံးပွင့်လာပြီးအဖိုးအိုကိုဥချကတော့လိုက်တယ်အဖိုးအိုကအနီအောင်လက်ဖွဲ့ကျိုးကိုမနှင်းစီရဲ့လက်မှာချိပေးရင်ခုချိန်ကစပြီးကလေးမကိုဘာမှကောင်းတာမှကတ်လို့မရတော့ဘူးဟော်ဒီလက်ဖွဲ့ကျိုးကိုအမြဲဝတ်ထားပါအကြောင်းကြောင်းကြောင်းပျောက်ရှာခဲ့ရင်လဲချက်ချင်းကျုပ်စီပြန်လာခဲ့ပါဂျေဆုတင်မာရင်ဆရာကြီးရဲ့ဆရာကြီးရဲ့ပညာစွမ်းကတော့အမခန်းပါပဲရှင်ကျမတူမလေးဟာပွေးရတုံးကတန်လန်းပေးမှအပေါ်သွားရင်ကနေလဲကြလို့ခေါင်းကွဲခဲ့ရပါတယ်။အဲ့အချိန်တည်းကညဘက်ဆိုသူလုံးဝမအိပ်ဖဲတကောင်ချင်းရောက်တာနဲ့အပြင်ကိုထွက်ချင်နေခဲ့တယ်။တနည်းအားလဲတကောင်ချင်းကြီးကောင်းမောက်ထွက်သွားတာမိဘုံခွင်းနဲ့ရသူ့ခေါင်းကွဲခဲ့တဲ့နေရာမှာပဲပြန်ရှာတွေးခဲ့ပါတယ်။အခုလိုအကိုအညီပေးတဲ့အတွက်ဆရာကြီးကိုဘယ်တော့မှမမေ့ပါဘူး။ဆရာကြီးခုနကဂရီပြုတ်လိုက်တဲ့အတိုင်းလဲကျမတို့အဲ့ဒီနေရာကိုသွားပြီးတောင်းပန်ပေးပါမယ်ရှင်။တော်များပွင့်ရင်စကားဆုံးတဲ့အခါမနှင်းစီကဟုတ်ပါလေဆရာကြီးမိဘုံပြန်ပွဲခင်းထဲမှာခေါင်းကွဲပြီးကလေးကကျမအနာမိမတယောက်ရှိနေတယ်လို့ခံစားခဲ့ရတယ်။ခြေလေးချောင်းကိုမစားရင်ကျမအသားတွေပဲစားကျင်စေဖြစ်ခဲ့ရပါတယ်။ညဆို12နာရီထိုးတာနဲ့စိတ်ကအပြင်ကိုပဲထွက်ကျင်ခဲ့မိတယ်။ဆရာကြီးသာမကူညီခဲ့ရင်ကျမတော့ဘယ်အချိန်ထိမကောင်းဆိုးဝါးကတ်တာခံနေရလဲမသိဘူး။ဂျေဆုတိတ်တင်ပါလေဆရာကြီး။နောင်နောင်ကိုအနီအထိုင်အသွားအလားစင်ညင်မို့လေဆုံးဖြတ်လိုက်မိပါလေရှင်လို့ပြောလိုက်တော့တယ်။ဝါပြဆရာကြီးရဲ့အိမ်ကအပြန်လမ်းမှာတော့မနှင်းစီရဲ့တကောလုံးပေါ်ပါလန်းဆန်းတယ်လို့ခံစားရတယ်။အချိန်ကနေဝင်ကြီးတယောကာလတောင်ကြီးမြို့ရဲ့ဆောင်းကလိုအပ်တာထက်ပိုအေးလွန်းနေတယ်။မိဘုံမြန်ကွင်းတနီယာရှိကားပါကင်နေရာကုန်းမြင့်ဖြစ်တယ်လို့အလေးကျပင်တချို့နဲ့ယထာတန်လန်းသာရှိတယ်။ပရိုပေါက်ကားအဖြူလေးဟာဟိုကုန်းမြင့်ထက်မောင်းတက်သွားတော့တန်လန်းရဲ့အနည်းဆုံးနေရာတစ်ခုမှာကားလေးရရက်တန်းလိုက်ရင်ဒေါ်မြောက်ပွဲနဲ့မှန်းင်းစီတို့ကားပေါ်ကဆင်းလိုက်ကြတယ်လူသူကဲမဲတဲ့နေရာဖြစ်တာကြောင့်ပတ်ဝန်းကျင်ကစိတ်ချောချောပဲကောင်းလောက်အောင်ခြောက်ကတိတ်ဆိတ်လွန်းနေတယ်မှန်းင်းစီကရေခွက်တစ်ခွက်ကရင်တန်လန်းရဲ့တနည်းအားစီလျှောက်သွားတယ်အဲ့ဒီနေရာကသူမခေါင်းကွဲခဲ့တဲ့နေရာတန်လန်းကိုတေချာငုံကြည့်ပြီးတော့ခြောက်ကနေတဲ့သွေးခွက်တချို့ကိုတွေးရတယ်ဒီနေရာခေါင်းကသွေးတွေကျန်ခဲ့တဲ့နေရာပါပဲမှန်းင်းစီဟာအဲ့ဒီသွေးခွက်နေရာကိုရှိလုံးချရင်ဒီနေရာမှာရှိတဲ့ပရလောကသားတွေကိုကျမလာပြီးတောင်းပန်တာပါအမားတွေလုတ်ခဲလို့ရှိရင်လေမရည်ရွယ်ပဲဖြစ်သွားခဲ့တာမို့ခွင့်လွပေးဖို့တောင်းပန်ပါလေလို့နှုတ်ကရေရွတ်လိုက်တယ်ဒီအချိန်မှာပဲဒေါ်မြောက်ပွင့်ကဖတ်နဲ့ထုတ်ထားတဲ့ထမင်းထုတ်ကိုယူလာပေးတယ်မနှင်းစီကအဲ့ဒီထမင်းထုတ်ကိုကင်ပြီးဒီမှာရှိတဲ့ပရလောကသားတွေကိုကျမပြုခဲ့တဲ့ကောင်းမှုအလုံးကိုအမျှပေးဝေပါတယ်မင်းအပ်မမင်းအပ်ပရလောကသားအလုံးကိုမြေစာဖြစ်ကျွေးပါတယ်လို့ရေရွတ်ရင်ထမင်းထုတ်ကိုတန်လန်းမော်ကြောခိုင်းရင်နောက်ပြန်ပြစ်လိုက်တယ်။ပြီးတဲ့အခါဒေါ်မြပွင့်နဲ့မနှင်းစီတို့ဟာတန်လန်းဘက်ကိုပြန်လှည့်မကြည့်ပဲကားရှိဟာတရွေ့ရွေ့လျှောက်သွားလိုက်ကြတယ်။ကားပေါ်ရောက်လို့ဦးလေးဖြစ်သူဦးတက်မောင်ကကဲခေါင်းကွဲလို့တွေးကြတဲ့နေရာမှာရေလဲလောင်းပြီးညစာလဲကျွေးပြီးအခုချိန်ကစပြီးနေစိတ်အေးလက်အေးနေပြီးတော့မနှက်ပြန်ဆိုအနာလဲချုပ်ရိုးဖြီးရပြီလေလို့ပြောလိုက်တယ်။ဒေါ်မြပွင့်ကမနှင်းစီရဲ့လက်ကိုစုပ်ကင်ပြီးအသွားမတော်တလှမ်းဆိုတာရှုံမီလာနှင်းစီကိုကသွားရင်လာရင်အပေါ့အလေးသွားခြင်းနဲ့ဆိုရင်အဲ့ဒီနေရာကဆိုင်ရပိုင်ရာတွေကိုရည်ရွယ်ပြီးတော့ကတော့ကတော့လို့ပြောရတယ်။နေရာတိုင်းမှာကို့မျက်စိနဲ့မမြင်တွေ့နိုင်တဲ့ပရလောကသားတွေရှိနေတတ်တယ်ကွ။နောင်သတိထားရမယ်နော်နှင်းစီလို့ပြောလိုက်တဲ့အခါမနှင်းစီကခေါင်းညှိပြောရင်
ဟုတ်ကဲ့ပါကြီးရဲ့နင်းစီနောက်စင်ညီမမယ်ဒီနောက်မှာတော့မနင်းစီတို့ကားလေးကမိဘုံလွတ်တဲ့ကွင်းကြီးတဲကနေတရွိရွိနဲ့ထွက်ခွာသွားတော့တယ်အဲ့ဒီအချိန်တန်လန်းရှိဟာကုန်းမြင့်လေးထပ်မှာတော့စောင်းလေတွေကတဝဲဝဲတိုက်ခတ်နေတယ်ယထာတန်လန်းပေါ်မှာထမင်းတုပ်လေးဟာတိုက်ခတ်နေတဲ့လေနဲ့အတူလှုံ့ယမ်းသွားတယ်ထမင်းတုပ်ကိုခြိထားတဲ့နှီးကျိုးဟာပြီးသွားပြီထမင်းတုပ်ကြီးပွင့်ထွက်သွားတယ်ထမင်းနဲ့ဝက်သားစီပြန်ဟင်လူ6ယောက်စားစာလောက်ရှိတယ်စက္ကန့်ပိုင်းအတွင်းမှာပဲအဲ့ဒီနေရာတစ်ခုလုံးလေတိုးသံအကျဲကြီးနဲ့အတူမကောင်းဆိုးဝါးရည်တန်းတွေလိုအတန်တွေပါပဲ့တင်ထတ်သွားတယ်နှစ်မိနစ်မြောက်ကြာတဲ့အခါလေးညင်သွားသလိုပဲ့တင်တန်းတွေပါပျောက်ဆုံးသွားတယ်ယထာတန်လန်းထပ်မှာတော့ထမင်းတုပ်ထုတ်ထားတဲ့ဖက်ရွက်လေးကအထီးကျန်စွာကြန့်ရှိနေကြတော့တယ်ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးခဲ့တဲ့ဇလန်းကတော့တောင်ကြီးမီးပုံးမြန်ပွဲပါတကယ်ဖြစ်သွားခဲ့တဲ့အဖြစ်မှန်ကိုလူငယ်ပရိသတ်တွေအတွက်အသွားမတော်တလန်းဆိုတာလေအသိပေးခြင်းလိုရှိပဲပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါတယ်နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ဇလန်းကောင်းတွေနဲ့ပြန်လည်ဆုံတွေ့ပါမယ်ရှင်